နောက်ကပတော်လေးလာမှုမစတင်ခင်မှာခွင့်ပြမဲ့တန်ရှင်သောဝိညာဉ်တော်ဖရာကိုဆုတောင်းခြင်းနဲ့ဖိတ်ခေါ်ကြပါစို့။မြင့်မြတ်တန်ရှင်၍သာသမီတို့ကိုချစ်တော်မူသောဖရာကိုရောဒုတိယအချိန်ကြွလာမည့်အချိန်ဤကလာပြီဖြစ်၍ကိုရောရှင်ဤတင်းဆဲခြင်းကိုခံရမည့်သာသမီအယောက်စီတန်းဤဝိညာဉ်နာကိုပွင့်၍ဝိညာဉ်မျက်စိပွင့်၍ကိုရောရှင်ကြွလာတော်မူမည့်နမိတ်လက္ခဏာများနဲ့အကြောင်းအရာများပြည့်လျက်ရှိနေပြီဖြစ်သောကြောင့်အတ္တတ၌အစဉ်တင်ဖြစ်နေနိုင်ဖို့ယံနှုတ်ကပတ်တော်အားဖြင့်ခွန်အားပေးသောအခါတန်ရှင်သောဝိညာဉ်သည်ပဲ့ပြင်တော်မူ၍ဇာနာသူရောက်စီတိုင်းအတွက်တည်ဆောက်เสียရာကိုရောဤတင်းဆဲခြင်း၌ပါဝင်ဖို့ယံအစဉ်တင်ဖြစ်သောအတ္တတများရရှိနိုင်ပါမည်အကြောင်းအချိန်နာဤကိုကိုရောလက်တော်ထဲ၌ဆက်ကအနန္တအခါမှာတည်ခြင်းကိုအောင်၍ဒုတိယချိန်ပြန်လဲကြွလာမည်ဟုဂတိပေးတော်မူသောသခင်ယေရှုနာမတော်မြတ်၌ဆုတောင်းဆက်ကပ်ပါ၏ဖာဗျာအာမင်အားလုံးကျေးဇူးတင်ပါတယ်ယနေ့အထူးအခြေပြုတဲ့ကျမ်းချက်ကတော့ဒီမှာတွေ့ရလဲဆိုရင်ရှင်ယောဟန်ခရစ်ဝင်ခန်းကြီး14အငယ်1ကနေ3မှာတွေ့ရပါတယ်ရှင်ယောဟန်ခရစ်ဝင်ခန်းကြီး14အငယ်1ကနေ3မှာတွေ့ရပါတယ်တပန်သူယေရှုကသင်တို့စိတ်နှလုံးပူပန်ခြင်းမရှိစေနဲ့ဖခင်သခင်ကိုယုံကြည်ကြလော့ငါကိုလည်းယုံကြည်ကြလော့ငါအဘကြီးအိမ်တော်၌နေစရာအခန်းအများရှိ၏။သုံးမဟုတ်လင်မဟုတ်ကြောင်းကိုတင်တို့အားငါမပြောဘဲမနေ။တင်တို့နေစရာအရက်ကိုပြင်ဆင်ခြင်းကငါသွားရ၏။ငါသည်သွား၍တင်တို့နေစရာအရက်ကိုပြင်ဆင်ပြီးမှတဖန်လာပြန်၍ငါရှိရာအရက်၌တင်တို့ရှိစေခြင်းကတင်တို့ကိုငါထံသို့ပိန်ဆဲမည်လို့ခရစ်တော်ကပြောပါတယ်။ခရစ်တော်ကသူပြန်လာမယ်လို့ဂတိပေးခဲ့တာနှစ်ပေါင်း2000ပြည့်လို့နေပြီဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ဟာဒုတိယကြိမ်ကြွလာခြင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေလာပေါင်းများစွာမေးခွန်းတွေကိုကိုယ်တိုင်ရဲ့ဘဝရဲ့အသက်တာမှာဖြေနိုင်ဖို့သူများမေးရင်လည်းဖြေနိုင်ဖို့အင်မတန်မှအရေးကြီးတဲ့အကြောင်းအရာဖြစ်ပါတယ်ခရစ်တော်ဒုတိယကြိမ်ကြွလာခြင်းနဲ့ပတ်သက်ပြီးတော့သူများတွေပြောလာမေးလာတာရှိပြီဆိုရင်လူတွေကတော့တစ်ဖက်မှာလွန်ခဲ့တဲ့နှစ်ပေါင်းများစွာကကျွန်တော်တို့အဖေအမေခက်တုံးကဒီအကြောင်းအရာတွေပြောခဲ့ပြီးအထူးဆန်းမဟုတ်ပါဘူးလို့ပြောချင်းပြောလိုက်မယ်ဒါပေမဲ့ကျွန်တော်တို့ရဲ့အသက်တာမှာအရေးကြီးတာကကျွန်တော်တို့ဒီအကြောင်းအရာသိယုံမကပဲကျွန်တော်အသက်တာဟာအစင်တင်ဖြစ်နေတဲ့အသက်တာဖြစ်ဖို့အရေးကြီးပါတယ်ဆိုတော့ကျွန်တော်တို့ဖက်ကနေကိုယ့်ရဲ့အသက်ဝိညာဉ်လေးကမီးခိုးငွေ့လိုပဲဖြစ်နေတဲ့အတွက်ကြောင့်ကိုယ့်ဖက်ကတေချာနေဖို့အရေးကြီးတာတကြောင်ဒုတိယမှာကျတော့ तू မကြွလာခင်မှာဂယုဏတကားပိတ်မယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့သိဖို့ရန်အရေးကြီးတယ်ဗျာရေး20နှစ်ငယ်7မှာမတရားသောသူတို့ဒီမတရားသဖြင့်ပြုစေအောင်ညှဉ်းညူးသောသူတို့ဒီညှဉ်းညူးစေအောင်ဖြောင့်မတ်သောသူဒီဖြောင့်မတ်စေအောင်တန့်ရှင်းသောသူဒီတန့်ရှင်းစေအောင်လို့ရေးထားပါတယ်ဒီဂယုဏပိတ်ခြင်းကာလကိုကျွန်တော်တို့ဒီလောကအခြေအနေကနေကောင်းကင်မှာဘယ်အချိန်ပိတ်မလဲဆိုတော့ကျွန်တော်တို့မသိရအောင်မသိရတဲ့အတွက်ကြောင့်ကျွန်တော်တို့ဟာလောကကြီးဒီလိုပါပဲဆက်သွားနေမှာပဲလို့ကျွန်တော်ထင်နေတဲ့အချိန်မှာကောင်းကင်မှာဂယုဏတကာပိတ်သွားနိုင်ပါတယ်နောက်ခုနကျွန်တော်တို့ပထမပြောတဲ့ကျွန်တော်တို့ရဲ့အသက်တာမှာရောကယုဏပိတ်သွားနိုင်ပါတယ်ဆိုတာသိရပါတယ်အချက်၃ချက်နေနဲ့နောဤခက်ကဲတို့ဖြစ်လိမ့်မယ်လို့တမာကျန်းစာကျွန်တော်တို့ပြောထားပါတယ်နောဤခက်မှာဘယ်လိုရှိလဲသူတို့တမာတတိမရှိဘူးနောက်ဆုံးတင်ပေါ်မဆောက်ကိုရင်တောင်မှတင်ပေါ်ထဲကိုဝင်မဲ့ဒရိဆန်တွေအစုံလိုက်အစုံလိုက်တန့်ရှင်းတဲ့ဒရိဆန်နော်တန့်ရှင်းတဲ့ဒရိဆန်နွားတို့စိတ်တို့တိုးတို့တွေခုနှစုံစီဝင်လာပြီးတော့မတန့်ရှင်းတဲ့ဒရိဆန်ဝက်တို့နော်ကြောင်တို့စသဖြင့်မတန်ရှင်းတဲ့အကောင်တွေတစုံစီဝင်လာတဲ့အချိန်မှာဒီနမိတ်လက္ခဏာကိုတွေ့နေရတဲ့အတိုင်းသူတို့ရဲ့ဝိညာဉ်မျက်စိအပိတ်ခံရတဲ့အခါကျတော့သူတို့အနေနဲ့ဘယ်လို့မှဒီအံ့ဩစရာနမိတ်လက္ခဏာတွေကိုနမိတ်လို့မမြင်နိုင်ကြဘူးအဲ့ဒီအခြေအနေကျွန်တော်တို့ရှိနေနိုင်တတ်တယ်ပြီးတော့နောဤကိုယ်တိုင်လည်းတင်ပေါ်ထဲဝင်ပြီးတော့တကားပိတ်ချင်းခံရပြီးခုနှစ်ရက်မြောက်သောနေ့မှစပြီးမိုးရွာတဲ့အတွက်ကြောင့်စဉ်းစားကြည့်မယ်ဆိုရင်နောဤခက်ကလို့ဖြစ်မယ်လို့ဒီကနေ့ခက်ကိုလည်းအဲ့လိုညွန်းထားတဲ့အတွက်ကြောင့်သတိစားစရာအင်မတန်မှကောင်းတဲ့အရာတစ်ခုဖြစ်တယ်။အချက်၄ချက်အနေနဲ့ဆိုရင်တတို့သမီးတစ်ချိတ်ပုံပမာကိုကြည့်မယ်ဆိုရင်သူတို့အိတ်ပျော်နေတဲ့အချိန်မှာတတို့သားလာရရှိတယ်။ဆိုတော့ကျွန်တော်တို့မှာတတို့သမီး
တကြိတ်ထဲက၅ယောက်လိုမျိုးစီမီအပေါ်ယူလာတဲ့လူတွေဖြစ်ဖို့အရန်အရေးကြီးတယ်ပြင်ဆင်လက်နေဖို့အရန်အရေးကြီးတယ်ဆိုတာသိရတယ်ပြီးတော့အချက်၅ချက်အနေနဲ့နော်ပြင်ဆင်လက်နေကြလို့တင်းတို့မထင်မှတ်တော့ချိန်နိုင်တဲ့လူသားတွေကြွလာလိမ့်မထင်မှတ်တဲ့လူချိန်မှာကြွလာမယ်တခိုးကဲတော့လာမယ်လို့ပြောထားတဲ့အတွက်ကြောင့်အချိန်နာရီကိုမတိတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့အတက်တာအမြဲတမ်းပြင်ဆင်ဖို့အရန်အရေးကြီးတယ်ဆိုတော့ကျွန်တော်အနေနဲ့အာထပ်လောင်းပြီးတော့ပြောချင်ပါတယ်ဒါဆိုရင်ကိုတော်ကအာဒီနေရာမှာခရစ်တော်ကသူ့ရဲ့တပည့်တော်တွေကိုယောဟန်ခါကြီး73အငယ်30နောက်ပိုင်းလောက်ကြည့်မယ်ဆိုရင်ခရစ်တော်ကသူသွားမယ့်အကြောင်းပြောနေတယ်နှုတ်ဆက်စကားတွေပြောနေတဲ့အခါကျတော့ပေတရုကမနေနိုင်တော့ဘူးကိုတော်ဒီအဘယ်တော့ကြွတော်မူမည်နည်းဆိုပြီးစုပ်ပြီးပြောနေပါတယ်နော်စဉ်းစားကြည့်မယ်ဆိုရင်ခရစ်တော်နဲ့သူ့ရဲ့တပည့်တော်တွေဟာနှစ်ပေါင်း3နှစ်ကျော်ကာလပတ်လုံးအတူတွားလာတဲ့နေရာမှာတပည့်တော်တွေကခရစ်တော်ပေါ်မှာထားတဲ့ယုံကြည်ခြင်းစိတ်ချခြင်းအားကိုးခြင်းအရာတွေအကုန်လုံးရှိနေချိန်မှာသူတို့ရဲ့သခင်ကသူတွားရမယ့်အကြောင်းပြောနေတဲ့အချိန်မှာသူ့အနေနဲ့ဒီမိခွန်းကိုမိတာတော့အဆန်းတော့မဟုတ်ဘူးအဲ့ဒီနေရာမှာခရစ်တော်ကကိုတော့ဘယ်တော့ကြွားရောက်ကြွားတော်မူမည်နည်းလို့မိတဲ့အခါကျခရစ်တော်ကငါတွားရရက်တို့တင်ဒီယခုမလိုက်နိုင်လို့ပြောပါတယ်ဆိုတော့အခန်းငယ်14ကိုအခန်းကြီး14ကိုခုံပြီးကြည့်လိုက်မယ်ဆိုရင်ခုနကကျွန်တော်တို့အလွတ်ကျန်ချက်ဖြစ်တယ်ယေရှုအသင်တို့စိတ်နှလုံးပူပန်ခြင်းမရှိရင်ဖျားသခင်ကိုယုံကြည်ကြလောငါ့ကိုလည်းယုံကြည်ကြလောဆိုပြီးတော့ဂတိတော်တွေသူပေးလိုက်ခဲ့တာကျွန်တော်တွေ့ရပါတယ်ဆိုတော့ကျွန်တော်ကြည့်မယ်ဆိုရင်ဒီနေရာမှာငါဒီတွား၍သင်တို့နေစရာရက်ကိုပြင်ဆင်ပြီးမှတပံလာပြန်၍လို့တိတိကျကျရေးထားပါတယ်အဲ့ဒီလာပြန်၍ဆိုတဲ့နေရာမှာ तू လာကောင်းလာမယ်ဆိုတဲ့အကြောင်းနဲ့ဟိုအစဉ်ပြင်ရင်ပြန်လာခဲ့မယ်ဆိုတဲ့အကြောင်းကိုပြောတာမဟုတ်ဘဲပြန်ကိုလာမယ့်အကြောင်းကိုတကယ်ပြန်လာမယ့်အကြောင်းကိုပြောခြင်းဖြစ်ပါတယ်ပြီးတော့နှစ်ကောအခန်းကြီး1အငယ်20ကိုကျွန်တော်တို့ဖတ်မယ်ဆိုရင်ထိုသခင်မှာတဲ့ဘုရားသခင်ရဲ့ဂတိတော်ရှိသမျှတို့သည်ငါတို့အားဖြင့်ဘုံအတရေတော်ကိုထင်ရှားစေခြင်းအလိုငါဟောက်မှန်၏ဟူ၍၎င်းအာမင်ဟူ၍၎င်းဖြစ်တည်းနော်ခရစ်တော်ရဲ့ဇကာခရစ်တော်ဟာယုံကြည်ထိုက်တော်သူဖြစ်ကြောင်းဘုရားသခင်ကသူ့ရဲ့သူ့ကိုခေါ်တဲ့နေရာမှာ yes ဒါမှမဟုတ် amen နော်အင်္ဂလိပ်လိုပြောရရင်ဟုတ်မှဤနာမမွန်အာမင်လို့သူ့တင်စားပြီးခေါ်ထားတာဖြစ်တယ်အကြောင်းကခရစ်တော်ပေးသောဂရိဒီတီကိုတီရမှာဖြစ်တဲ့အကြောင်းကိုပြောတာဖြစ်တယ်ဆိုတော့အာရိုမန်ကက်သလစ်ကကျွန်တော်ပြီးခဲ့တဲ့လနလလောက်တုန်းကကျွန်တော်တည်င်းတစ်ခုဖတ်လိုက်ရပါတယ်အဲ့ဒီမှာအာဒီရိုမန်ကက်သလစ်ရဲ့ဗာတီကန်ပြောခွင့်ရစပော့ပါဆန်ပေါ့နော်ပြောခွင့်ရပုဂ္ဂိုလ်တယောက်ကသူကတော့အခု retire ဖြစ်သွားပြီလို့ပြောပါတယ်အဲ့ဒီပုဂ္ဂိုလ်ကခရစ်တော်ကိုကြွလာဖို့အတွက်အချိန်ပေါင်း1983ချိန်လောက်ကြိုခဲ့ပြီးပြီတဲ့ဒါပေမဲ့ခုထိခရစ်တော်မကြွလာသေးဘူးဆိုတော့အကြောင်းအရင်းကတော့ခရစ်တော်ကဒီစကားကိုပြောခြင်းခုနယောဟန်ခါကြီး14ငယ်1ကနေ3ကိုညွှန်းခြင်းဖြစ်တယ်ဒီစကားကိုပြောတဲ့အချိန်မှာခရစ်တော်အယက်မူးတာဖြစ်ရင်ဖြစ်လိမ့်မယ်လို့ပြောပါတယ်အမှန်တမ်းမှဝမ်းနည်းစရာကောင်းတဲ့အကြောင်းအရာတစ်ခုဖြစ်တယ်နော်ခရစ်ယာန်တွေထဲမှာကြည်ဆုံးသောအသင်းတော်ဤတစ်ခုဖြစ်တယ်။နော်လူဦးရေအားဖြင့်တော်၎င်းတက်တန်းအားဖြင့်တော်၎င်းချိမဆောင်အရင်ဆုံးနဲ့လူဦးရေအများဆုံးဖြစ်တော်ညာလဲပဲသူတို့ပြောတဲ့စကားကနှုတ်ကပတ်တော်နဲ့မညီတော်ဖြစ်နေပါလား။ဆိုတော့ခရစ်တော်ကသူပြန်ကြွလာမယ့်အကြောင်းကိုတမန်ကျမ်းစာထဲမှာဒီတနေရာမှာပဲဂတိပေးထားခဲ့တယ်ဆိုရင်ထိုလူပြောတာစဉ်းစားစရာဖြစ်ရင်ဖြစ်လိမ့်မယ်။ဒါပေမဲ့လို့ကျွန်တော်တို့အနေနဲ့ကျန်ချက်တစ်ချက်ထဲနဲ့ကိုလုံလောက်နေတဲ့ခရစ်တော်ရဲ့ဂတိတော်ပေါ်မှာဘာမှတန်ဆရာရှိစရာမလိုဘူးတစ်ဖက်အားဖြင့်တနည်းအားဖြင့်ကြည့်မယ်ဆိုရင်ကပ္ပဦးချမ်းကနေဗျာဒိတ်ချမ်းအထိခရစ်တော်ကသူပြန်ကြွလာမယ့်အကြောင်းကိုဖော်ပြထားတာကချိန်ပေါင်း1500ကျော်ရှိတယ်ဓမ္မတိချမ်းထဲမှာကအချိန်ပေါင်း300ကျော်ရှိတယ်ဆိုလိုတာကတော့ဓမ္မတိချမ်းထဲမှာအခန်းငယ်73ခန်းရှိတိုင်းတကြိမ်ဟာခရစ်တော်ကြွလာမယ့်အကြောင်းကိုပြောနေခြင်းဖြစ်တယ်ဆိုတော့ကျွန်တော်သိရတယ်။အဲဒီအတွက်ကြောင့်ခရစ်တော်ဟာမြေကြီးပုတ်လို့လွဲရင်လွဲမယ်ပြန်ကြွလာမယ်ဆိုတာကျွန်တော်တို့သိရပါတယ်။ပြီးတော့နောက်တစ်ခုကကြတော့နောက်ကျဟန်ရှိနေခြင်းနော်ခရစ်တော်အခုချိန်မှာနှစ်ပေါင်း2000လောက်ရှိနေပြီနောက်ကျမယ်ငါအမြန်ပြန်လာခဲ့မယ်လို့ပြောရက်သားနဲ့နောက်ကျနေဟန်ရှိနေခြင်းအကြောင်းအရင်းက तू ကစာပြီးဂတိပေးတဲ့အချိန်မှာသူဘာပြောလဲဆိုတော့တင်းတော့စိတ်နှလုံးပူပန်ခြင်းမရှိစေနဲ့လို့ရေးထားပါတယ်။တခါတလေကျရင်ကျွန်တော်တို့သခင်ပြန်နောက်ကျလာတဲ့ခါကျတော့စိတ်နှလုံးပူပန်နေတတ်ပါလေ။ဒါပေမဲ့လို့ခရစ်တော်ကစိတ်နှလုံးမပူပန်ဖို့ရန်ကျွန်တော်တို့ကိုစကရေကဂတိပေးထားခဲ့တယ်။
ဂလာတိခန်းကြီးလေးငယ်လေးမှာအချိန်ကာလစိတ်တော့အခါလူသားမွေးဖွားတယ်လို့ပထမမွေးဖွားခြင်းကိုညွှန်းခဲ့ပါတယ်ဒီလိုပဲအချိန်ကာလစိတ်ပြီဆိုရင်ခရစ်တော်ဟာဤကံအမှန်လာရောက်မှာဖြစ်တယ်အချိန်ကာလမစိတ်သေးလို့ပဲဖြစ်တယ်လို့ကျွန်တော်အနေနဲ့ပြောရှင်းပါတယ်ပြီးတော့ဖယားသခင်ဟာဘယ်သောအခါမှနောက်ကျတယ်ဆိုတာသူ့ဘဝမှာမရှိခဲ့ဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်တို့လူသားတွေအနေနဲ့ဖယားကိုသောရကအသက်လို့တာဖြစ်တယ်တကယ်တော့ဖယားနောက်မကျပါဘူးလို့ကျွန်တော်ပြောချင်ပါတယ်ပြီးတော့နောက်တစ်ခုကဖယားသခင်ကိုယုံကြည်၍ငါ့ကိုလည်းယုံကြည်ကြလောလို့ပြောပါတယ်ဆိုလိုတာကတော့ခရစ်တော်ကခမည်းတော်ကိုကျွန်တော်တို့ယုံကြည်တကယ်တော့ဖယားကိုပေါ်မှာတန်တရားမရှိတကယ်တော့ခရစ်တော်ပြောတဲ့စကားပေါ်မှာတန်တရားမရှိဖို့ရန်ကျွန်တော်တို့ကိုပြောဆိုခြင်းဖြစ်ပါတယ်ဒါဆိုရင်ခရစ်တော်ကြွလာမှာတိတ်ချမှုရှိရလားဆိုတဲ့မေးခွန်းကျွန်တော်တို့ပြန်စဉ်းစားကြည့်မယ်ဆိုရင်ခရစ်တော်ရဲ့ဂတိတွေကျွန်တော်တို့တရားပြန်ကြည့်ရအောင်เนาะဆိုတော့ဣသေလလူမျိုးတွေကအေဂုတုပြည်မှာနှစ်ပေါင်း430ကျွန်ခံတဲ့အချိန်မှာဖယားသခင်ကသူတို့ကိုဘယ်လိုပြောလဲဆိုတော့ထွေမြောင်ချမ်းဟိုင်း327မှာအေဂုတုလူတို့၌မျက်နာရသောအခွင့်ကိုငါပေး၍တင်တို့ဒီထွက်သွားသောအခါလက်ချီးမသွားရเนาะရွှေငွေဥစ္စာတွေယူသွားရမယ်အင်ကြီးအထယ်တွေယူသွားရမယ်လို့ပြောဆိုခြင်းဖြစ်နေတယ်အငယ်22မှာအဲ့လိုရေးထားတယ်ဆိုတော့ဖယားသခင်ကဒီစကားပြောတဲ့အချိန်မှာသူတို့ကကျွန်ဖြစ်တယ်ကျွန်ဆိုတာကလဆာရတာမဟုတ်ဘူးဆိုတော့ဒီလူတွေကဒီအေဂုတုတွေရဲ့မျက်နာရအောင်ပဲပြီးတော့သူတို့စီကနေလက်ချင်းမသွားရဘဲနဲ့ရွှေငွေဥစ္စာတွေနဲ့အထယ်အလိတ်တွေရသွားမယ်ဆိုတဲ့အကြောင်းအရာကိုပြောတဲ့အချိန်မှာမဖြစ်နိုင်ဖြစ်နိုင်ချေမရှိတဲ့ပုံစံမှာရှိနေတယ်ဒါပေမဲ့လို့အငယ်အခန်းကြီး7ထွေးမြောက်ကျမ်းအခန်း7ငယ်1နဲ့အခန်းကြီး7ငယ်35 36ကြည့်မယ်ဆိုသူတို့တွေဟာလက်ချီတက်တက်တကယ်မသွားဘဲနဲ့သူတို့ရှိသမျှဥစ္စာတွေเนาะရွှေငွေဥစ္စာအကုန်လုံးသူတို့ယူသွားရတဲ့အခွင့်ရှိခဲ့တယ်ဆိုတော့ဖယားရဲ့စကားမြေဝဲမကြမှန်ကန်တဲ့အကြောင်းကျွန်တော်တို့သိရတယ်တကယ်တမ်းကျတော့သူတို့ကျွန်ခန်းနှစ်ပေါင်း430အတွင်းမှာလှုပ်အားခတပြားမရတာမဟုတ်ဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒီလှုပ်အားခတွေအစားထိုးဖယားသခင်သူတို့ကိုထိုက်တန်တော့ယေရှုပြုခြင်းပေးလိုက်တာဖြစ်ပါတယ်ဆိုတော့ကျွန်တော်လွန်ခဲ့တဲ့နပတ်လောက်တုန်းကတည်င်းစာတည်င်းဖတ်မိတဲ့အခါကျတော့ဗာကြီးထားလို့ဆိုအီဂျစ်ကပညာရှင်တယောက်ကအစ္စရေးစီကိုသူတို့အီဂျစ်ကနေထွက်သွားတော့ကယူသွားတဲ့ရွှေငွေတွေပြန်ဆပ်ဖို့အတိုးနဲ့ပြန်ဆပ်ဖို့အတွက်တောင်းလာကျွန်တော်ဖတ်မိပါတယ်ရည်စရာကောင်းတဲ့အရာလေးဖြစ်ပါတယ်တကယ်တော့ဘုရားသခင်ကသူတို့ကိုစီမံပေးပြီးတော့ဒီရွှေငွေတွေယူသွားခိုင်းတယ်ဆိုတော့အလကားမဟုတ်ဘဲနဲ့သူတို့လောက်ခအနေနဲ့ပေးလိုက်တာလည်းဖြစ်ရင်ဖြစ်မှာပဲဘာပဲဖြစ်ဖြစ်ဘုရားသခင်သူတို့ကိုကျွန်ဘဝနေထုတ်ပြီးတော့မျက်နှာငငယ်နဲ့ထွက်သွားတာမျိုးမဟုတ်ဘဲနဲ့ကုန်အတရေရှိစွာနဲ့ခေါ်ထုတ်သွားခြင်းဖြစ်တယ်။ဒီဂတိဟာတည်ခဲ့တယ်။ခန္ဓာပီကိုတွားရမယ်၊နှုတ်နဲ့ပြားရစီသောပီကိုတွားရမယ်လို့အာဗြံကနေစပြီးဂတိပေးခဲ့တာ။လုံးဝဒီကနေ့ထိပြည့်စုံနေတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။အဲ့ဒီအတွက်ကြောင့်300ခန်းကြီးရှင့်ငယ်56မှာမိမိကျွန်မောရှေအဖြစ်ထားတော်မူသောဂတိတော်ကောင်းတခွန်းမြတ်မပြတ်အဲ့လိုရေးထားပါတယ်တခွမှမဖြစ်ပါဘူးဆိုတာကျွန်တော်သိရအဲ့ဒီအတွက်ကြောင့်တချို့သောသူတွေကမတင်ကဖြစ်တယ်အဲ့ဒီအတွက်ကြောင့်သူတို့ဖယားသခင်ရဲ့စကားမနာခံတဲ့အကြောင်းပေးတော်မူသောဂတိတော်ပြီတော့သူတို့မဝင်ရတဲ့အချိန်မျိုးကျွန်တော်တို့တွေ့ရပါတယ်ဒုတိယတစ်ခုအနေနဲ့ခရစ်တော်ကလူသားတိကိုခံရမယ့်အကြောင်းသူကိုယ်တိုင်သွားပါမယ်လို့စာလံ40ငယ်ခွန်မှာကျွန်ုပ်ဒီသွားပါမယ်လို့ဝန်ခံပါတယ်လို့ရေးထားပါတယ်သူကဒီအကြောင်းနဲ့ဒီလောကကြီးထဲကိုဆင်းလာမယ့်အကြောင်းသူပြောထားတာဟေဘရဲခိုင်း30ငယ်5ကနေခွန်မှာအဲ့ဒီအကြောင်းပြန်ပြီးတော့ fulfillment ပြန်လုပ်ထားတယ်ဂရိတော်ပြည့်စုံတဲ့အကြောင်းတကယ်တော့ခရစ်တော်ဟာဘယ်လင်မြို့မှာမွေးဖွားမယ်လို့မိုက်ခါခန်းကြီး9ငယ်နှစ်မှာရေးထားပြီးတော့အပျိုကညာ1ကနေမွေးမယ်လို့ဟေရှာနာဂတိကျမ်းခန်းကြီးခွန်ငယ်14မှာရေးထားတဲ့အတိုင်းကွတ်တီကိုဖြစ်သွားတာတွေ့ရပါတယ်ဖယားသခင်ဂတိပေးပြီဆိုရင်ဘယ်တော့မှမပြက်ကွက်ဘူးဆိုတာသိရတယ်မတင်ကဖြစ်နေတဲ့လူတွေဒါမှမဟုတ်ဗျာဒိတ်ကိုမဖတ်တဲ့လူတွေကခရစ်တော်မွေးဖွားတဲ့အချိန်မှာရှိနေပါလျက်နဲ့ဒီသူ့ရဲ့မွေးဖွားခြင်းနဲ့သူ့ရဲ့ကယ်တင်ခြင်းအရာကိုလက်မခံရတဲ့လူတွေရှိပါတယ်ဆိုတာသိရပါတယ်။နံပါတ်3ချက်အနေနဲ့တရားစရက်မူရဲ့တမိနေမကောင်းတဲ့အခါကျခရစ်တော်ကိုခရစ်တော်စီကိုလာပြီးတော့သူ့တမိကိုနေကောင်းတက်တာအောင်လုပ်ပေးဖို့အတွက်ခေါ်တဲ့အချိန်မှာနော်သူ့ရဲ့အိမ်ကအလုသမားတယောက်ကသခင်ကိုသွားမနှောက်ရှင်းနဲ့တော့ကလေးမလေးဆုံးသွားပြီလို့ပြောလိုက်ပါတယ်အဲ့ဒီအချိန်မှာခရစ်တော်ကပြောဆိုမကြောက်နဲ့ယုံကြည်ခြင်းတစ်ခုလေးတော့ရှိစေလောတဲ့ထို့သောရှိရင်သူသည်ဘေးနဲ့လွတ်လိမ့်မည်ဟုတရားစရာမူဝမိန်တော်မူ၏လူကာခန်းကြီးရှင့်ငယ်50အနေ55မှာတွေ့ရပါတယ်အဲ့လိုပြောတဲ့အချိန်မှာ
တကယ်တော့အခုချိန်မှာလူတွေတယောက်ယောက်တည်သွားတယ်ဆိုတော့ကျွန်တော်တို့တယောက်နဲ့တယောက်နှစ်သိမ့်နေဆိုတာတကယ်တော့အပြင်းပဲရှိပါတယ်ကျွန်တော်တို့ကတည်တဲ့လူတယောက်ကိုထမြောက်အောင်ကျွန်တော်မလုပ်နိုင်ပါဘူးဒါပေမဲ့ခရစ်တော်ကဒီလိုပြောလိုက်တဲ့ချိန်မှာနော်ခရစ်တော်လိုပုဂ္ဂိုလ်တယောက်ပေးလိုက်တဲ့ဂတိတော်ဟာတကယ်တော့တည်တယ်ဆိုတော့ तू ကဒီကလေးမလေးကအိပ်ပျော်နေတာဖြစ်တယ်လို့ပြောတဲ့ခါကျတော့တချို့ကတော့ပြက်ရယ်ပြုတ်တယ်နော်အဲ့လိုပြက်ရယ်ပြုတ်တဲ့လူတွေအကုန်လုံးကိုအိမ်ထဲနေမောင်းထုတ်ချင်းခံရတယ်ဆိုလိုတာတစ်ဖက်ကနေကြည့်မယ်ဆိုရင်ဖျားသခင်ကဂတိတော်ပေးပြီဆိုရင်အဲ့ဒီဂတိကိုမယုံတဲ့လူတွေအကုန်လုံးကတော့မောင်းထုတ်ချင်းခံရမှာပဲ။ဘာဖြစ်လို့လဲခရစ်တော်က तू ပေးတဲ့ဂတိအတိုင်း तू လုပ်နိုင်တယ်လုပ်ပြတဲ့အရာကို तू တို့မျက်စိနဲ့မျက်ဝါးထင်ထင်မြင်ရတော့အခွင့်မရှိတော့ဒီခြေဆုကို तू တို့မခံစားရတော့ပဲ तू တို့ကိုအပြင်မှာမောင်းထုတ်ချင်းခံလိုက်ရတယ်ဆိုတော့တွေ့ရတယ်။အဲ့ဒီအတွက်ကြောင့်ခရစ်တော်က तू ပေးတဲ့ဂတိအတိုင်းလုပ်ဖြစ်ခဲ့တယ်ဆိုတော့ကျွန်တော်သိရတယ်။အာနောက်၄ခုမြောက်ကြည့်မယ်ဆိုရင်ခရစ်တော်က၃ညမြောက်သောနေ့မှာထမြောက်မယ်လို့ဂတိပေးတယ်မာသဲခိုင်း16ငွေ27မှာအဲ့ဒီဂတိအတိုင်းပဲအခိုင်28ငွေ56မှာเนาะအဲ့ဒီနေ့မှာပဲသူကထမြောက်သွားခဲ့တယ်မယုံကြည်သူတွေအနေနဲ့ဆိုရင်ခရစ်တော်ရဲ့ထမြောက်ခြင်းသူတို့အတွက်ကြောက်စရာသူတို့အတွက်ပတ်စံကုန်စရာပြီးတော့သူတို့အတွက်လိန်ပြောစရာဖြစ်ပေမဲ့လို့ယုံကြည်တဲ့တပည့်တော်တွေအတွက်ခေါင်းကြီးခံစားရခြင်းဖြစ်တယ်နောက်ထပ်တစ်ခုကတော့ခရစ်တော်ကသင်တို့ဘောရုတန်ရှင်သောဝိညာဉ်တော်ဆင်းသက်သောအခါသင်တို့သည်တကူးကိုခံရ၍เนาะတကူးကိုခံရ၍ယေရုရှလင်မြို့ရှမာရိပြည်မြေကြီးစွန်းတန်ရငါ၏တက်တေများဖြစ်ကြလိမ့်မယ်လို့ဂတိတော်ပေးခဲ့တဲ့အတိုင်းပဲခန်းကြီးနှစ်အငယ်လေးမှာတမန်တော်ဝိတ္ထုခန်းကြီးနှစ်အငယ်လေးမှာဟောပြောသောအခွင့်ကိုပေးတော်မူ၏တဲ့เนาะသူတို့တကူးကိုပေးပြီးတော့သူတို့တရားဟောနိုင်တဲ့အခွင့်ဘုရားသခင်ကပေးလိုက်တာတွေ့ရတယ်သူတို့တန်ရှင်သောဝိညာဉ်တော်မခံရတဲ့လူတွေတချို့လည်းရှိတယ်အဲ့ဒီကြားထဲမှာရှိနေရတာလေအဲ့ဒီလိုလူတွေကလည်းတန်ရှင်းသောဝိညာဉ်တော်မယုံမလေးစားလိန်ညာတဲ့အတွက်ကြောင့်တည်တဲ့အထိခံရတဲ့လူတွေလည်းရှိပါတယ်ဆိုတော့ဖခင်ကဂတိတော်ပေးပြီဆိုရင်ပေးတဲ့အတိုင်းလုပ်တဲ့ဖခင်ဖြစ်တယ်နောက်ဆုံးတစ်ခုအနေနဲ့ဆိုရင်ခရစ်တော်ကကျွန်တော်တို့ချိန်ပေါင်းမြောက်များစွာသူပြန်လာမယ့်အကြောင်းပြောခဲ့ပါတယ်ဒါပေမဲ့ပြောတဲ့အရာကိုယုံတဲ့လူကယုံတဲ့အတိုင်းဖြစ်သွားလိမ့်မယ်မယုံတဲ့လူနဲ့ခနဲ့တဲ့လူတွေနဲ့အပြင်းထုတ်ချင်းခံရလိမ့်မယ်ငါအလင်းမြန်လာပြီလို့ပြောတဲ့အကြောင်းဒီအရာကိုကျွန်တော်တို့အနေနဲ့လက်ခံရမှာဖြစ်တယ်တကယ်တော့ခက်ခဲတဲ့အပိုင်းအပြင်ဟောခရစ်တော်လူဇာတိကိုခံယူခြင်းတကယ်တမ်းကျတော့သူကိုယ်တိုင်အသွေးအသားနာရမယ့်အကြောင်းအရာဒီခက်ခဲတဲ့အပိုင်းတွေခရစ်တော်ကအောင်နိုင်ခဲ့ပြီးပြီအောင်မြင်ခြင်းနဲ့ဘုံဝတရေတော်နဲ့ကြွလာမယ့်အချိန်ကိုခရစ်တော်ဘယ်တော့မှပြတ်ပွက်မှာမဟုတ်ဘူးဆိုတာကျွန်တော်အနေနဲ့ဒီနေ့ပြောကြားခြင်းပါဒါဆိုရင်တခင်ယေရှုဘယ်အချိန်လာမလဲဘယ်အချိန်လာမလဲလူတွေအဲ့ဒါကိုအရင်သိချင်တယ်ကဘာကြီးဘယ်တော့ကုန်မလဲကဘာကြီးနောက်ဘယ်လိုဖြစ်လာမလဲဆိုလူတွေအရင်သိချင်တယ်မဿဲခရစ်ဝင်ခန်း24အငယ်36မှာထိုးအချိန်တိုင်းကိုကအဘယ်သူမျှမသိကောင်းကင်သမန်မသိငါခမီးတော်တပါးသည်သာသိတော်မူ၏လို့ရေးထားပါတယ်အဲ့ဒီအတွက်ကြောင့်ဘယ်နေ့မှာကြွလာမလဲလို့အချိန်တိုင်းကိုမသိဘူးလို့ရေးထားတဲ့အတွက်ကြောင့်ကျွန်တော်တို့အဲ့ဒီအချိန်တိုင်းကိုမတတ်မရပါဘူးเนาะတချို့ကတတ်မကြပါအချို့လူတွေကလည်းအထင်လွဲတယ် Seventh Day Adventist SDA တွေဆိုတာတဲ့1844အောက်တိုဘာလတုန်းကခရစ်တော်ကြွလာမယ်ဆိုပြီးတော့သွားကြိုတဲ့လူတွေဖြစ်တယ်လို့ပြောပါတယ်တကယ်တော့ခရစ်တော် Seventh Day Adventist အသင်းတော်ဆိုတာအဲ့ဒီတုန်းကမရှိသေးပါဘူးအဲ့ဒီနေ့မှာသွားပြီးခရစ်တော်ကြွလာမယ်လို့သွားယုံမိတဲ့ William Miller ဦးဆောင်ပြီးတော့ယုံမိတဲ့လူတွေအကုန်လုံးကဒီအခုချိန်မှာရှိနေတဲ့တခြားဂိုင်းကနာတွေအများကြီးထဲကနေဟိုတက်ကြွတဲ့လူတွေအကုန်လုံးစုယုံထားခြင်းဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်နေ့ရက်ကို date ဘယ်နေ့ဘယ်နေ့ကြွလာမလဲဆိုတာတိအကျပြောတာ7th adventist ကမရှိခဲ့ပါဘူး Jehovah Witness ကတော့လွန်ခဲ့တဲ့နှစ်ပေါင်း2017ခုနှစ်တုန်းကကြွလာမယ်လို့ wecanknow.com ထဲမှာသူတို့တိတိကျကျနေ့ရက်ကိုတိတိကျကျတွက်ပြီးတော့ရေးထားပါတယ်ဒါပေမဲ့ one day ဆရာကောင်းတာတော့ဒီကနေ့ ठी ခရစ်တော်မကြွလာသေးပါဘူးဆိုတော့ဘာဖြစ်လို့ဘုရားသခင်ကသူ့ရဲ့ကြွလာမယ်နေ့ရက်ကိုမပြောပြတာပြောပြရင်မကောင်းဘူးလားဆိုတော့တကယ်လို့များပြောပြမယ်ဆိုရင်လာမယ့်အပတ်လောက်မှာကြွလာမယ်လို့ကျွန်တော်သိမယ်ဆိုရင်ဒီအပတ်ကနေစပြီးတော့လူတွေအကုန်လုံးဘယ်လိုဖြစ်ကြမှာလဲလူတွေအကုန်လုံးပြင်ဆင်တော့မယ်တကဘာလုံးပြင်ဆင်မှာဖြစ်တယ်နော်မတီးတဲ့လူတောင်ရောင်ပြီးတော့ပြင်ဆင်မိလိမ့်မယ်ဒါပေမဲ့ခရစ်တော်ကအဲ့ဒီလိုနော်တကယ်စိတ်ထဲနေပါတဲ့ဟာမဟုတ်ဘဲနဲ့ကြောက်ချင်းတရားကြောင့်ဖြစ်စေအကြောင်းမျိုးမျိုးကြောင့်ဖြစ်စေအဲ့လိုရောပါတာကိုခရစ်တော်မလိုချင်ဘူးတကယ်စိတ်ထဲကနေနော်လုံးဝအကျဉ်းမဲ့ဖရာသခင်ကိုဆက်ကတ်ခြင်းနဲ့အစင်တင်ဖြစ်တဲ့အသက်တာကိုဖရာလိုချင်တဲ့အတွက်ကြောင့်နေရက်ကိုမပြောခြင်းဖြစ်ပါတယ်ဆိုတော့အဲ့ဒီခရစ်တော်ဒါဆိုနေရက်ကိုမပြောတဲ့အတွက်ကြောင့်သူ
ဘာမှမပြောတော့ဘူးလားဆိုတော့လည်းမဟုတ်ပြန်ဘူးခရစ်တော်က तू မကြွက်လာခင်မှာဖြစ်ပြမဲ့နမိတ်လက္ခဏာတွေမြောက်များစွာပြောတော့ပါတယ်မာသဲခိုင်း24မာကုခိုင်း23လူကာခိုင်း27တွေမှာကျွန်တော်ဖော်ပြထားတာတွေ့ရတယ်ဆိုတော့ तू မကြွက်လာမီဖြစ်မဲ့နမိတ်လက္ခဏာတွေကျွန်တော်အတူချုံခဏကြည့်မယ်ဆိုရင်မေလ16ရက်နေ့1980မှာเนาะအာပထမဖြစ်တဲ့နေကြက်မဲလို့ရေးထားပါတယ်အဲ့ဒီနေဟာဆိုရင်မောရှိခက်တုံးကအာဒီဒုက္ခဆင်းရဲခြင်းဒုက္ခဘေးဒဏ်ဆယ်ခုထဲမှာပါတဲ့မောင်မိုက်ကြခြင်းအဲ့ဒီကြခြင်းရဲ့နောက်ဒုတိယအမောင်မိုက်ဆုံးဟာဒီနေ့ဖြစ်ပါတယ်เนาะမေလအဲ့ဒါ Black Friday လို့လည်းခေါ်ပါတယ်ဘလောက်ထိမဲသလဲဆိုရင်သူကနေခင်း2နာရီလောက်ဆိုအမဲဆုံးဖြစ်တယ်လေနေခင်းမွန်းတဲ့လောက်မှာနေဝင်သွားပြီးတော့เนาะကြက်တွေလဲငှက်တွေလဲနွားတွေတရိษံတွေလည်းအကုန်လုံးသူတို့အိတ်တန်းပြန်ဝင်လာတယ်ဘလောက်ဝမ်းနေစရာနဲ့ဘလောက်ဆွေးမြည်စရာဘလောက်ချောက်စရာချောက်ချားစရာကောင်းတဲ့နေ့ရက်တည်းရဖြစ်ခဲ့မလဲပေါ့နော်ဆိုတော့ဘလောက်ထိမောင်မဲတယ်လဲဆိုတော့သူတို့ရဲ့ဒိုင်ယာရီထဲမှာသူတို့မှတ်ထားတာဘယ်လိုမှတ်ထားလဲဆိုတော့ British တွေရဲ့ British စစ်တပ်တွေရဲ့ဖနတ်ဘူဖနတ်နဲ့အယောင်တူတယ်လို့မဲတကက်မောင်မိုက်လို့ပဲမဲတယ်လို့ပြောတယ်ဆိုတော့မောင်မိုက်တဲ့အချိန်ဟာနော်၄၅နာရီကြာမောင်မိုက်တယ်ဆိုတော့ကျွန်တော်တွေ့ရတယ်နော်ဆိုတော့အဲ့ဒီနေ့ညမှာပဲလဟာတဲ့သွေးကဲတို့ဖြစ်တယ်လုံးဝလရဝိုင်းပြီးတော့အဲ့လားလပီညဖြစ်တယ်လဝိုင်းပြီးတော့ညရဲနေတာသွေးကဲတို့ဖြစ်တယ်ယောလာခန်းကြီးနှစ်အငယ်37မှာဒီအကြောင်းတွေတိတိကျကျရေးထားပါတယ်နိုဝင်ဘာ23ရက်နေ့1833မှာကြဲကြွေခဲ့တယ်ကျွန်တော်တို့တခါတလေမြင်တတ်ပါတယ်ကြဲကြွေတာတလုံးလုံးကြဲကြွေတာတွေ့ရပါတယ်အဲ့ဒီလိုကြဲကြွေခြင်းမျိုးမဟုတ်ပဲဒီမှာတဲခိုင်း24အငယ်26မှာရေးထားတဲ့ဒီကြဲကြွေခြင်းကအဲ့ဒီခုနှစ်တုန်းကဖြစ်ပျက်ခဲ့တဲ့ကြဲကြွေခြင်းက၄နာရီအကြာကြဲကြွေခဲ့တယ်လို့ပြောပါတယ်ဘလောက်ကြောက်စရာကောင်းမလဲကဘာဒီဇီဒီပင်ကြီးကိုကျွန်တော်တို့ဇီဒီမဲ့နေတဲ့ချိန်မှာလှောက်ခါလိုက်မယ်ဆိုအတီးတွေကြွေနေတကဲတော့ပဲကြဲတွေကြွေတယ်တဲ့အဲ့ဒီတုန်းကလူတွေဘလို့မတန်းတင်ထားတယ်လဲဆိုတော့ဒီကြဲကြွေမှုဟာတဲ့ဘလောက်ထိများတယ်လဲဆိုတော့လမ်းပေါ်မှာထွက်ပြီးတော့တည်င်းစာဖတ်ရင်တောင်ဖတ်နိုင်တယ်လို့ပြောပါတယ်လူတွေကအဲ့ဒီချိန်မှာဝမ်းနေပြီးတော့သူတို့အပြစ်တွေပေါ်ပြပြီးတော့ဖယားသခင်ကြွလာတော့မယ်ဒီနမိတ်လက္ခဏာတွေစံစာထဲမှာရေးထားတယ်ဆိုအကုန်လုံးဟာအဲ့လိုမျိုးဖြစ်ခဲ့ပါတယ်ဒါပေမဲ့လို့ခရစ်တော်မကြွလာသေးဘူးစံစာထဲမှာဘယ်လိုရေးထားဆိုဒီနမိတ်လက္ခဏာတွေတွေ့သောအခါအဆုံးမဟုတ်သေးဘူးအဆုံးရဲ့အစဖြစ်မယ်လို့ရေးထားပါတယ်ပြီးတော့စစ်တိုက်တဲ့အကြောင်းအရာတွေစစ်တိုက်အံ့သောတခြင်းတွေတင်လို့ကြားရမယ်လို့ပြောထားပါတယ်ပထမကဘာစစ်ကိုဂျွန်လ28ရက်နေ့1934ခုနှစ်မှာဖြစ်ပျက်တယ်ဒုတိယကဘာစစ်ကတော့စက်တင်ဘာလ3ရက်နေ့1939မှာဖြစ်ပျက်ခဲ့တယ်တတိယကဘာစစ်ကဘယ်တော့ဖြစ်မလဲတချို့ကတော့ဖြစ်ပြီးပြီလို့ပြောပါတယ်ဒါပေမဲ့တကစ်ကဘာကြီးနဲ့လွမ်းမိုးပြီးတော့ဖြစ်တဲ့တတိယကဘာစစ်ကတကယ်တော့မဖြစ်သေးပါဘူးအခုချိန်မှာစစ်ဖြစ်နေတဲ့ IS နဲ့เนาะဒီ IS အချမ်းပြသမားတွေရဲ့ရုပ်ညင်းဆန်ခတ်ဖြစ်မှုတွေAmerican နဲ့ပူပေါင်းပြီး OC ပြင်အခုချိန်ဆိုရင် America ကတော့စစ်လေကြောင်းနဲ့တိုက်ခိုက်ခဲ့တာကြာပြီ။မနေ့ကမှဆိုရင်တော့เนาะမနေ့တနေ့ကမှဆိုရင်တော့ပြင်တစ်ကလေကြောင်းစစ်နဲ့လာတိုက်နေပါပြီเนาะဆိုတော့သူတို့ OC နဲ့ပြင်တစ်နဲ့American နဲ့ပေါင်းပြီးတော့တခြားနိုင်ငံကြီးနိုင်ငံပေါင်း40လောက်ကဒီအကြောင်းအရာသဘောတူထားပြီးတော့သူစစ်တိုက်နေတယ်။ဒါပေမဲ့ DIS 4ကတော့ကျွန်တော်တို့ဒီတတိယကဘာစစ်ကိုဖြစ်စေနိုင်ပါမလားရုရှားကတော့ IS ဖက်မှာယက်တီနေတဲ့အပိုင်းကျွန်တော်တို့တချို့တွေ့ရပါတယ်ဒါပေမဲ့ကျွန်တော်တို့ဒီတတိယကဘာစစ်ဟာဒီထက်ပိုပြီးကြီးကျယ်မယ်နျူကလ িয়ার ဘုံးတွေနဲ့ဖြစ်မဲ့စစ်တွေဖြစ်တယ်ဆိုတော့ကျွန်တော်သိရတယ်အင်မတန်မှကြောက်စရာကောင်းတဲ့အချိန်နာရီလေးကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ပြီးတော့အစာခေါင်းပါခြင်းအစာခေါင်းပါမှုကတော့ကျွန်တော်တွေနဲ့ရှာရှာပါအကြီးကြီးကျယ်ကျယ်ပြောချင်ဘူးရာသီဥတုဖောက်ပြန်တယ်မြန်မာတနိုင်ငံထဲမှာဆိုတော့တချို့နေရာမှာမိုးရွာပြီးတော့ရေကြီးတယ်တချို့နေရာမှာလုံးဝမိုးမရွာဘူးစိုက်ပျိုးရေးလုံးဝလို့မရဘူးတနိုင်ငံထဲမှာဘယ်တော့မှအဲ့လိုမျိုးကြီးကြီးကျယ်ကျယ်မဖြစ်ဘူးတဲ့အရာတွေကျွန်တော်တို့မြန်မာနိုင်ငံတနိုင်ငံထဲမှာတော့ဖြစ်တတ်နေပါဘူးကုံစင်းလုံးတွေမြင့်တက်နေတယ်ဆိုတာအစာခေါင်းဖားခြင်းရဲ့လက္ခဏာတွေပဲဖြစ်ပါတယ်ပြီးတော့ကာလနာများပြခြင်းကာလနာများပြရတယ်ဆိုတော့အခုချိန်မှာကျွန်တော်တို့ကြည့်မယ်ဆိုရင် Ebola ဆိုတဲ့ယောဂါကျွန်တော်ကြည့်မယ်ဆိုရင်เนาะဒီအနောက်အာဖရိကနိုင်ငံမှာဖြစ်တဲ့ Ebola ယောဂါနိုင်ဂျီးရီးယား၊ကင်ညာတို့၊လိုင်ဘီးရီးယားတို့အဲ့ဒီနိုင်ငံတွေမှာအထူးသဖြင့်ဖြစ်တယ်ဒီယောဂါတွေမှာတမန်ကြောက်စရာကောင်းတယ်အခုချိန်မှာအလူရောက်ပေါင်း2600ကျော်တည်ဆုံးသွားပြီဆိုတော့တွေ့ရတယ် WHO ကဘယ်လိုပြောရလဲဆိုတော့ဒီယောဂါဟာကမ္ဘာရဲ့လုံခြုံရေးကိုတောင်းမှာเนาะကျန်းမာခြင်းလုံခြုံရေးကိုတောင်းမှာထိပါလာတယ်
ချောက်ချစေတယ်ပြီးတော့ကျွန်တော်စိန်ခေါ်နေတဲ့သဘောမျိုးနဲ့ပြောပါတယ်ကဘာကြီးကအင်မတန်မှဒီယောဂကြောင့်ကြောက်နေရတဲ့အခြေအနေမှာရှိနေပါတယ်ဒီအရာတွေကဖြစ်ဖြစ်နေတယ်ပြီးတော့မြင်ငလင်လှုပ်ခြင်းဆိုတဲ့အရာလည်းရှိပါသေးတယ်နော်မြင်ငလင်လှုပ်တဲ့နေရာမှာကျွန်တော်အနေနဲ့မြင်ငလင်ကိုဗဟုသုတအနေနဲ့ပြောချင်ပါတယ် scale 1ကနေ2ကမြေတွင်းထဲမှာဖြစ်ဖြစ်တဲ့အရာဖြစ်တယ်အပြင်ကိုမရောက်လာဘူး scale 3ကကျွန်တော်လမ်းမကြီးပေါ်မှာတခါလေးကားအကြီးကြီးတွေတွားပြီးဆိုမြေကြီးခါတယ်အဲအဲ့ဒီအဆင့်က scale 3လို့ခေါ်တယ် scale 4ကကြတော့နော်အိမ်ထဲမှာရှိတဲ့ပလင်းတို့စင်ပေါ်မှာထားတဲ့စာအုပ်စင်တို့ပါတော့လှုပ်နိုင်တဲ့အခြေအနေဆင့်ကို scale 4လို့ခေါ်တယ် scale 5ကြတော့အိမ်တွေဘာတွေပြိုတယ် scale 6ကြတော့တံတားတွေနော်လူတကယ့်အစိုးရဆောက်ထားတဲ့အကောင်းမွန်တဲ့တံတားတွေအထိပြိုတဲ့အဆင့်အထိမှာရှိတယ် scale 9ကြတော့လူထောင်နဲ့ချီပြီးတည်တဲ့အရာတွေဖြစ်တယ် scale 10ကြတော့ကျွန်တော်တို့2024 2026ရဲ့နှစ်မှာဖြစ်သွားတဲ့ tsunami နော်ရေထဲမှာဖြစ်တဲ့အဲ့အဆင့်အဲ့ဒီအဆင့်ကသိမ်းနဲ့ချီပြီးတည်တယ်အဲ့ဒီ tsunami တုန်းကဆိုရင်မတန်းအရ23,600လောက်တည်သွားတယ်ဆိုတော့သိရတယ်ဆိုတော့ဒါ scale 10အထိရှိပဲရှိပါတယ် scale 9ကကြတော့ကျွန်တော်တို့ဂျပန်ပြည်မှာ2017ခုနှစ် March လ17ရက်နေ့တုန်းကဖြစ်သွားတယ်เนาะအဲ့ဒီအဆင့်အထိဆိုရင်တော့တော်တော်လေးများသွားပြီเนาะ scale 30ဆိုတာဘောလို့ဆက်တော့မရှိသေးဘူးเนาะကျွန်တော်တို့စမ်းစာဖတ်မယ်ဆိုရင်ဗျာဒိတ်ကျမ်း16ငယ်18တို့ရေစကြည်လ38 39တို့မှာဖော်ပြထားတဲ့မြင်ငလင်လှုပ်ခြင်းဟာဒီ scale 30မကရှိတယ်ဆိုတော့ကျွန်တော်သိရပါတယ်မှတ်တမ်းအရာ www.earthquake.usgs.gov ထဲမှာကျွန်တော်ဖတ်တဲ့အချက်အရာနှစ်ပေါင်း2000ကနေ2009ခုနှစ်အကြာထဲမှာမြင်ငလင်လှုပ်ခြင်းက10ချိန်ကနေ13ချိန်ကြာရှိတယ်နှစ်ပေါင်း30ကနေ12ကြာထဲမှာကြတော့เนาะအချိန်ပေါင်း23ချိန်ကနေ29ချိန်တစ်နှစ်ကို23ချိန်ကနေ29ချိန်ဆိုတော့10ဆလို့ပြောမလားနဆပေါ့เนาะနဆပုံများသွားတယ်ဆိုတာတွေ့ရတယ်ဆိုတော့ကျွန်တော်တို့တည်ထားဖို့ကမြင်ကလေးလှုပ်လဲဆိုတော့ဟိုကလေးကလှုပ်တာပါလို့တချို့ကပြောရင်ပြောလိမ့်မယ်ဒါပေမဲ့လို့ဒီကဘာကြီးကနီးလေလေမြင်ကလေးလှုပ်တဲ့နှုံးဟာများလေလေပြင်းထန်လေလေဆိုတာကျွန်တော်တို့သိရပါတယ်နောက်တစ်ခုကကျတော့မတရားသောအမှုတွေများလာမယ်ဆိုတော့ဒီကနေ့ justice အဖွဲ့တွေ NGO အဖွဲ့တွေ UN အဖွဲ့တွေဘာလှုပ်နေလဲတရားအောင်လှုပ်နေတယ်တရားအောင်လှုပ်လေလေသူတို့ကိုယ်တိုင်လည်းမတရားဘူးဖြစ်တယ်ဒါကျွန်တော်ကြီးကြီးကျယ်ကျယ်ပြောစရာမလိုပါဘူးမြန်မာနိုင်ငံမှာလည်းဒီလိုမတရားမှုတွေလည်းအများကြီးပဲဒီမြန်မာနိုင်ငံရဲ့လို့မဟုတ်နိုင်ငံတကာမှာဒီမတရားမှုတွေကရှိနေတာပဲရှိနေအောင်ပါပဲဒီထက်ပြင်းထန်နေအောင်ပါပဲငွေရှိရင်နိုင်တဲ့ခက်ဖြစ်နေတဲ့အချိန်ဖြစ်ပါတယ်ပြီးတော့ချစ်ချင်းမြတ်တာခေါင်းပါလာမယ်လို့ပြောပါတယ်ဒီကနေ့ချစ်ချင်းမြတ်တာပွားပွားလာတယ်မဟုတ်လားเนาะဆိုတော့အိမ်ထောင်ကွဲတွေများလာတယ် living together တွေများတယောက်ရဲ့တယောက်ချစ်တယောက်နဲ့တယောက်စိတ်မချတော့ဘူးစိတ်မချတဲ့ခါကျတော့မอยู่ပဲနဲ့ပေါင်းကြည့်တယ်စိတ်တိုင်းမကြိုက်ရင်ပြစ်ထားတယ်စသဖြင့်ကျွန်တော်တို့ဒီကျွန်တော်တို့ရဲ့လူလောကကြီးကျွန်တော်တို့ရဲ့လူဘောင်ကြီးဟာဒီလိုကြီးခက်မှာကျွန်တော်တို့ရောက်ရှိသွားပြီဆိုတာတွေ့ရပါတယ်အဲ့ဒါကြောင့်သူ့ရဲ့ result ကတော့အပြစ်မဲ့ကလေးတွေမြောက်များစွာတည်ရတယ်ကိုယ်ဝန်ဖျက်ချခြင်းအများကြီးရှိတယ်ပြီးတော့မိဘမဲ့ကလေးတွေအများကြီးရှိလာတယ်နော်ပုပ်ပစိုးတော်မျိုးသမီးတရားဘာပြောဆိုကျမရမ်းလှတယ်တဲ့ကျမရမ်းလှတယ်ယောက်ျားတဲ့ယောက်ထဲနဲ့ယူရမှာကျမကိုကျမနှမျောတယ်လို့ပြောပါတယ်ဘလောက်ထိကြောက်စရာကောင်းအင်ဂျလီနာဂျိုလီကတော့သူ့ရဲ့အချစ်ကဘယ်လိုလဲဆိုတော့သူဘယ်လိုတင်စားလဲဆိုတော့သူအများယောက်ျားကိုမှသူရက်အောင်ချူပြတယ်အဲ့ဒါကိုလူတွေကသဘောကျပြီးအင်ဂျလီနာအင်ဂျလီနာဂျိုလီ love လို့တင်စားတာတွေ့ရပါတယ်ဆိုဘလောက်ထိ oneness ရာကောင်းတဲ့လူလောကကြီးဖြစ်တယ်လေဒီကနေ့တကဘာလုံးဆိုင်ရာဥပရိပြဋ္ဌာန်းချက်တွေမှာကြည့်မယ်ဆိုရင်သူများအိမ်ထောင်တယ်တွေရဲ့မိန်းမယောက်ျားနဲ့ပြစ်မှားခြင်းဟာပြစ်မှုမဟုတ်တော့ဘဲနဲ့သူ့ရဲ့ right ဖြစ်တယ်ဆိုတဲ့အရာတွေဖြစ်လာတယ်မြန်မာနိုင်ငံမှာယောက်ျားချင်းလက်ထပ်လာတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဒီအရာတွေကိုကြည့်ချင်းအားဖြင့်ဒါတွေအချစ်တွေတိုးပွားနေတာမဟုတ်ဘဲနဲ့ဖောင်းပွားတာဖြစ်ပြီးတော့အချစ်တွေယော့ပြီးတော့ကိုချစ်ချင်းပဲရှိလာပြီးတော့သူတပားကိုချစ်ချင်းဆိုတာယော့နေတယ်ဆိုတော့တွေ့ရပါတယ်တယောက်နဲ့တယောက်ရောင်းစားကြတယ်ဒါလူကုန်ကူးမှုတွေအင်မတန်မှပြင်းထန်တယ်ခေါင်းပုံဖျက်မှုတွေအများကြီးရှိတယ်ဒါတွေကချစ်ချင်းမေတ္တာခေါင်းပါခြင်းရဲ့နမိတ်လက္ခဏာကြီးကျယ်လာတာဖြစ်တယ်အထူးသဖြင့်ဒီကာမကိစ္စနဲ့ပတ်သက်လာပြီဆိုရင်နောဤခက်မှာဘုရားသခင်ကကဘာမြေကြီးကိုရေနဲ့ပါဖြစ်လို့ဆေးတယ်လေဆိုကဘာဦးကျန်ခန်းကြီး6ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီကာမကိစ္စပဲဖြစ်တယ်တောတုံဂေါမရမျိုးကဘလို့ဘုရားသခင်ကမင်းနဲ့ရှုပ်တယ်လေဒီကာမကိစ္စပဲဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မိတ်ဆွေနော် 7th day ခရိယန်တယောက်ဖြစ်ပြီဒါမှမဟုတ် 7th day တယောက်ဖြစ်ပြီဆိုတာနဲ့ဒီအရာတွေကိုနဲ့မဆိုင်ဖို့အရေးကြီးပါတယ်ဒီကနေ့ကြောက်စရာကောင်းတာတော့ခရိယန်လောကမှာရော living together တွေတအားများလာတဲ့အိမ်ထောင်ကွဲခြင်းတို့ကွဲတယ်နောက်ယူခြင်းတလို့
ယူလာတဲ့လောကကြီးဖြစ်လာပါတယ်မိမိရဲ့အတ္တမှာဒါတွေမရှိဖို့ရန်အတွက်ရှောင်ကျဉ်ကြပါတမာတိရှိကြပါလို့နှိုးဆော်ခြင်းပါတယ်နော်အိမ်ထောင်တစ်ခုပြီးတစ်ခုခြံကျော်ပြီးတစ်ခုပြီးတစ်ခုလိုက်ယူဖို့ဆိုဘုရားသခင်အလိုတော်မဟုတ်ပါဘူးဒါလောဘောဂီသားတွေလုပ်တဲ့အလုပ်တွေဖြစ်ပါတယ်ကျွန်တော်တို့မလုပ်မိဖို့အရေးကြီးပါတယ်ပြီးတော့မိတ်ဆာ prophet များပေါ်လာလိမ့်မယ်တဲ့ဒီကနေ့လူတွေက miracle နောက်ကိုအရန်လိုက်ပါတယ်ခရိယန်တွေဖြစ်တဲ့ခါကျတော့အာခရစ်တော်ရဲ့နာမကိုပြောပြီးတော့ miracle တစ်ခုခုလိုက်ပြီးဆိုအဲ့ဒီလူရဲ့နောက်ကိုလိုက်ကြတယ်သူတို့ရဲ့ရှိတဲ့ပတ်စံတွေအကုန်လုံးပေးကြတယ်အလူငွေတွေထည့်ကြတယ်လူတွေရဲ့ miracle ကိုအရန်လိုက်ကြတယ်နော်ဒါကိုသိတဲ့ခါကျတော့စာသမဏေကနော်ဖယားသခင်ရဲ့လူမဟုတ်တဲ့လူတွေအသုံးပြုပြီးတော့ miracle တွေမြောက်များစွာပြတယ်အမတန်မှကြောက်စရာကောင်းတယ်အတင်းသူအတင်းသားတွေသူ့ရဲ့ဟောသူ့နောက်လိုက်တဲ့လူတွေများအောင်ဝင်ငွေပိုများအောင်ဆိုပြီးတော့လှုပ်တဲ့မိတ်ဆာ prophet တွေမြောက်များစွာရှိတယ်နော်ကျွန်တော်တခါ YouTube မှာတွေ့ခဲ့ပူပါတယ်နော်နတ်ဆိုးမောင်းထုတ်တယ်ဆိုပြီးတော့နော်လိန်မတူအမျိုးသမီးတူရဲ့နော်နားနဲ့မနာဖွားနဲ့နာရင်သားအတကုံနှိပ်ပြီးတော့နော်နဆူမောင်းထုတ်တယ်ဆိုတော့ miracle ကျွန်တော်တွေ့ရပါတယ်အမတန်မှဝမ်းနည်းစရာကောင်းတဲ့စာသမဏေရဲ့လက်ဖျားခြင်းတဲမှာကြာရောက်နေခြင်းဖြစ်ပါတယ်ဒီနေရာကနေမြန်မြန်ယုံထွက်ဖို့ဖခင်အလိုတော်ရှိပါတယ်ကိုကိုယ်တိုင်နဲ့အဲ့ဒီအရာတွေကိုကြည့်ပြီးတော့ယုံကြည်နေမိသလားမယုံကြည်ပါနဲ့ကျမ်းစာထဲမှာမြောက်များစွာသောမိတ်ဆာ prophet တွေလာမယ်ဆိုတဲ့အကြောင်းဖော်ပြထားပါတယ်ပြီးတော့ခရစ်တော်ကဲ့သို့သောရောင်ဆောင်တော်သူလာလိမ့်မယ်လို့ပြောထားပါတယ်ခရစ်တော်ကဲ့သို့ရောင်ဆောင်တော်သူကဘယ်လိုပုံစံမျိုးနဲ့လာမလဲကျွန်တော်တို့တိတိကျကျမသိသေးပါဘူးဒါပေမဲ့လို့ TV screen ထဲမှာပေါ်လာတာတို့တေဂန္ဓရမှာတွေ့တယ်ဆိုတာမျိုးအနာလူနာရဲ့ယောဂပျောက်ကင်းပြီးတော့သူ့ကိုယ်သူခရစ်တော်လို့ပြောတဲ့လူတွေလာမယ်တဲ့ဒါပေမဲ့ကျွန်တော်တတိထားမိဖို့အရေးကြီးတယ်သူပြောတဲ့စကားတွေကစံစာထဲမှာပြောတဲ့အတိုင်းပဲသူပြောလာလိမ့်မယ်ဒီလူကဘယ်လိုပြောလာမလဲဆိုရင်အမျိုးမျိုးသောအရာနော်အထူးသဖြင့်တနင်္ဂနွေဥပုံနေ့အဖြစ်အာကောင်းကင်မှာလဲလိုက်ပြီးစနေနေ့မဆောင်နဲ့တော့ရပြီတနင်္ဂနွေဥပုံနေ့ကိုဆောင်ပါစသဖြင့်ဒီစကားတွေပြောလာမယ်ဆိုတာ Spirit of Prophecy မှာရေးထားပါတယ်ဆိုတော့ကျွန်တော်တို့သိထားဖို့အရေးကြီးတာကခရစ်တော်ကြွလာတဲ့အချိန်မှာမြေကြီးကိုချစ်တော့နဲ့မနှင်းဘူးဆိုတဲ့အချက်အကိုကျွန်တော်တို့ကောင်းကောင်းသိဖို့အရေးကြီးပါတယ်အဲ့တော့ကြောင့်ခရစ်တော်ကဟိုအိမ်ထဲမှာရှိတယ်ဒီနေရာမှာရှိတယ်ဟိုတောင်ပေါ်မှာရှိတယ်ဟိုနိုင်ငံမှာရှိတယ်ဒီအဆောက်အအုံမှာရှိတယ်ဆိုရင်မယုံပါနဲ့မသွားပါနဲ့လို့တီတီကြကြမသက်ခိုင်း24ထဲမှာဖော်ပြထားပါတယ်ပြီးတော့တန်ရှင်းသူတွေကိုညှင်းဆဲလိုက်မယ်လို့ရေးထားပါတယ်ခုချိန်မှာ IS တွေကတန်ရှင်းသူတွေခရိယန်တွေကိုညှင်းဆဲနေတာတွေ့ပါတယ်ဒီညှင်းဆဲမှုအပြင်းပဲရှိပါတယ်အာ AD 538ကနေ AD 1998ခုနှစ်အထိနှစ်ပေါင်း1260ကာလအတွင်းမှာနော်တန်ပေါင်းမြောက်များစွာဟာခရိယန်ချင်းချင်းညှင်းဆဲတတ်ဖြတ်ခြင်းခံခဲ့ရပါတယ် Roman Catholic ကတခြားယုံကြည်သူတွေကိုညှင်းဆဲတက်ဖြစ်ခဲ့ပါတယ်ဒီညှင်းဆဲမှုဟာခဏရက်တော်ညာလဲပဲလာမယ့်အနာဂတ်မှာတဖန်ပြန်လဲဆောက်အောင်မယ်ဆိုတာကျွန်တော်တို့ကျမ်းစာအားဖြင့်သိနိုင်ပါတယ်เนาะမကြာခင်မှာကျွန်တော်တို့ဒီအရာတွေကိုခံရမှာဖြစ်တယ်အီဂျစ်အဂူတူပြည်မှာရှိတုန်းကဣသရေလလူမျိုးတွေကဘေးဒဏ်ကြီး၁၀ပါးကိုတွေ့ကြုံပြီးတော့ခါနန်ကိုတွေ့ကြုံအပြီးမှခါနန်ပြည်ကိုတွားရတကယ်တော့ပဲကျွန်တော်တို့ဒီခက်မှာဒီဘေးဒဏ်ကြီး9ပါးနဲ့ဒီညင်းဆဲရကာလကျွန်တော်တို့တွေ့ကြုံရမှာဖြစ်တယ်ဒီတွေ့ကြုံမှုတွေအောင်မြင်ပြီးမှကျွန်တော်တို့ကကောင်းကင်ဘုံကိုဝင်စားရမှာဖြစ်တယ်ဘာဘီလုန်ခက်တုံးကဆတ်ဒရက်မစ္စကဘေနဂိုကနော်အတောင်60ရှိတဲ့ရွှေရုပ်ထုကြီးကိုမကိုးကွယ်ခြင်းတဲ့အတွက်ကြောင့်မိထဲမှာပြစ်ချခြင်းခံရပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ပိညတ်တော်10ပါးထဲကဒုတိယပိညတ်ကိုမချိုးဖောက်ခြင်းလို့မိထဲအရှုတ်ခြင်းခံရတာဖြစ်ပါတယ်နောက်ဆုံးသောကာလမှာသဒုထပညာဖြစ်တဲ့ဥပုံနစ်ကိုစောင့်ထိန်တဲ့လူတွေကိုမိထဲရှုပ်ပြစ်မလားထောင်ထဲချမလားသတ်မလားဘယ်လိုဒီဂရီမျိုးချပြီးတော့ညင်းဆဲရကာလမကြာခင်ရောက်လာတော့မှာဖြစ်ပါတယ်။တနည်းအားဖြင့်ပမာ Sunday or Law ဆိုတဲ့ကြာရောက်လာတော့မှာဖြစ်ပါတယ်။ကျွန်တော်တို့ကဘာချက်တဖြည်းဖြည်းပုံစံပြောင်းပြီးတော့ One World Government နော်အုပ်ချုပ်မှုတစ်ခုအောက်မှာကျွန်တော်တို့မကြာခင်မှာကြာရောက်မှာဖြစ်ပါတယ်။ဒီအုပ်ချုပ်မှုတစ်ခုကိုဘယ်ကနေစမလဲဆိုအမေရိကန်နိုင်ငံကနေစပြီးတော့ Vatican မှာရှိတဲ့ Roman Catholic ကိုအာဏာပေးပြီးတော့ဒီအာဏာနဲ့တကဘာလုံးကိုဘာသာရေးအရာထိန်းချုပ်လာမှာဖြစ်ပါတယ်ဒီညှင်းဆဲခြင်းကကျွန်တော်တို့မကြခင်တွေ့ကြုံရတော့မှာဖြစ်ပါတယ်ဧဝံဂေလိတရားဒီတဲ့နိုင်ငံအရရဟောရန်ရှိလိမ့်မယ်တဲ့ယခုချိန်မှာသင်ကိုယ်တိုင်နားထောင်နေတဲ့ YouTube Facebook Internet စသဖြင့်ဒီအရာတွေကအင်မတန်မှမြန်ဆန်တယ်အခုဒီကနေ Enter တစ်ချက်ခောက်လိုက်တကဘာလုံးကမြင်နိုင်တဲ့အခြေအနေမှာရှိတယ်
ဒီချက်ပို့ပြီးမြန်ဆန်တဲ့ဧဝံဂေလိတရားဟောခြင်းဆိုတာမရှိတော့ပါဘူးအဲ့ဒီတော့ကြောင့်ဒီဧဝံဂေလိတရားကိုဟောနေတဲ့အချိန်မှာအဆုံးကြီးဖြစ်လက်တန်းလို့ရေးထားပါတယ်ဒီကဘာတစ်ခုလုံးနိုင်ငံရက်ရက်မှာဟောပြီးတဲ့နောက်မှာအဆုံးဖြစ်လာမှာတွေ့ရပါတယ်နောက်ဆုံးနမိတ်လက္ခဏာတော့လူသားရဲ့နမိတ်လက္ခဏာဖြစ်ပါတယ်ကောင်းကင်မှာပေါ်လာပြီးတော့လက်ဝါသဝက်ခန့်ရှိတဲ့တိမ်မဲလေးတွေ့ရပြီးတော့ကောင်းကင်ဟာစာလိမ့်လိမ့်တကယ်လို့တွေ့ရမှာဖြစ်ပါတယ်ဒီတွေ့ရပြီးတဲ့နောက်ပိုင်းမှာခရစ်တော်ကြွလာမှာဖြစ်ပါတယ်အဲ့ဒီနမိတ်လက္ခဏာတွေကျွန်တော်တို့တွေ့ရမှာဖြစ်တယ်ဒီနောက်ဆုံးသောနမိတ်လက္ခဏာမတွေ့ခင်နော်ဒီဂျေဇုဂယုနာကာလဒီဂယုနာတကားမပိတ်ခင်ကျွန်တော်တို့ရဲ့အသက်တာပြောင်းလဲမှာဖြစ်မှာဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့တနည်းအားဖြင့်ပြောမယ်ဆိုရင်ခရစ်တော်ကြွလာမယ့်အချိန်ဘယ်အချိန်လဲဆိုတဲ့အခါကျတော့ကျွန်တော်တို့ရဲ့အသက်တာမှာကျွန်တော်တို့ဒီနမိတ်လက္ခဏာတွေမတွေ့ခင်ပေါ့ဗျာကျွန်တော်တို့တည်သွားမယ်ဆိုပါစို့တည်သွားပြီးပြီဆိုရင်ကျွန်တော်တို့နှစ်ပေါင်းတစ်ထောင်ပဲအဲ့နှစ်ပေါင်းတရာပဲအဲ့ရအဲ့ရ10နှစ်ပဲအဲ့ရအဲ့ရနောက်တစ်နှစ်ပဲအဲ့ရအဲ့ရကျွန်တော်တည်လို့နောက်ထပ်တစ်နှစ်မှာခရစ်တော်ကြွလာမယ်ပဲထားအောင်ကျွန်တော်တို့အတွက်အခုတည်တဲ့နေ့နဲ့နောက်တစ်နှစ်ကျွန်တော်တို့ရှင်ပြန်ထမြောက်ရနေ့ရခဏလေးလိုပဲဖြစ်မယ်တနည်းအားဖြင့်ဆိုကျွန်တော်ခဏအိပ်ပျော်ပြီးတော့ထားလိုက်တဲ့အချိန်မှာဖြစ်တကယ်လို့ပြန်နိုးတယ်လို့ဖြစ်မှာအဲ့ဒီအတွက်ကြောင့်လူပုပ်ကိုတူးချင်းစီရဲ့အသက်တာမှာခရစ်တော်ကြွလာခြင်းကဘယ်တော့မှနောက်မချဘူးမနေကွေဘူးဆိုတာသိရပါတယ်အဲ့ဒီအတွက်ကြောင့်အရေးကြီးတာတော့ကိုယ့်ရဲ့အသက်တာမှာပြင်ဆင်ဖို့ပဲဖြစ်ပါတယ်ထပ်မံတည်းလေးပြောချင်းပါတယ်ဂလာတိခန်းကြီး၄အငယ်၄မှာခရစ်တော်ကြွလာမယ့်အချိန်ဟာနော်ပထမကြွလာတော့ကအချိန်ကာလစိတ်တော့အခါလို့ပြောပါတယ်ဒီအချိန်ကာလစိတ်တော့အခါဒုတိယကြွလာခြင်းအချိန်လဲဖြစ်လာမှာဖြစ်တယ်သင်ညင်းလို့မရဘူးခဏလေးစောင့်ပါအောင်လို့လည်းပြောလို့မရအောင်နော်ခရစ်တော်ကြွလာပြီဆိုရင်ကျွန်တော်တို့တယောက်မှဘာမှစောရကတက်လို့မရပါဘူးအခုမကြွလာသေးခင်မှာအစင်တင်ဖြစ်ဖို့အရေးကြီးတယ်မကြွလာသေးခင်မှာအစင်တင်မဖြစ်သေးတဲ့လူတွေကိုစောင့်နေခြင်းဖြစ်ပါတယ်ဒီမှာ Let I may know him ဆိုတဲ့စာ Ellen Joy ရေးထားတဲ့ဒီစာမှာ18ရက်နေ့ဘယ်နှခုတုန်းကလည်းမရေးထားဘူးနော် sorry ဒီ quotation နဲ့တော့တစ်ချက်ဖတ်ပြခြင်းပါတယ်မိုးတန်ရန်တွင်သခင်ပေါ်လာမည့်အချိန်ကိုတိကျစွာမသိရပါသောတော်လေကျွန်တို့အတွက်လုံခြုံစေမိနီးလန်းမှာအစဉ်အမြဲတမာတိနှင့်နေခြင်းနဲ့စောင့်မျှော်ခြင်းဖြစ်သည်ဟုမှာကြားခဲ့ပါတယ်။တော့ကျွန်တော်တို့အတွက်လုံခြုံစေတဲ့အရာကဒီနှစ်ခုဖြစ်တယ်။တမာတိရှိဖို့အမြဲတမ်းစောင့်နေဖို့ဖြစ်တယ်။ကျွန်တော်တို့ရှေ့၌တနေ့တို့မဟုတ်ငါးနဲ့တို့မဟုတ်ဆယ်နဲ့ရှိစေကောင်းမို့ယနေ့တွင်တစ္ဆာရှိစွာနေထိုင်ရန်ဖြစ်တယ်။ဟုတ်တယ်။ကျွန်တော်ဘလောက်ကြောက်အောင်မသိတဲ့ခါကျကျွန်တော်တို့နေ့တိုင်းတစ္ဆာရှိနေဖို့ရည်ကြီးတယ်။ကျွန်တော်တို့ဒီနေ့စဉ်နေ့တိုင်းတနေ့တာလုပ်ငန်းတာဝန်ကိုခြေပွန်စွာနဲ့တစ္ဆာရှိစွာလှုပ်ဆောင်တာယနေ့ကိုမိမိနောက်ဆုံးနေ့ကဲတော့မှတ်ယူ၍အသက်ရှင်ရန်ဖြစ်ပါလေလို့ရေးထားပါတယ်ဂျေဇုတင်တဲ့ဒီ quotation လေးဖတ်ခြင်းအပြင်မိမိကိုယ်ကိုမိမိကျွန်တော်တို့ဘယ်လိုပြင်ဆင်ရမှာလဲဆိုတာသိရတယ်เนาะဆိုခရစ်တော်သူပြန်ကြွလာမယ်ဆိုရင်ဘယ်လိုကြွလာမှာလဲအုံဆံကိုကျွန်တော်သိဖို့အရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့စာသမဏေကအတုတွေအများကြီးလွတ်လိမ့်ရှိတယ်ဆိုတော့နံပါတ်၁ချက်အနေနဲ့ list ကဲတော့ဖြစ်မယ်တဲ့เนาะကျွန်တော်တို့ list လစ်ပြီဆိုရင်လူတိုင်းကမြင်ရတယ်မသက်ခိုင်း24ငယ်20ခွန်မှာမြင်တာနိုင်တဲ့အကြောင်းကိုပေါ်ပြခြင်းဖြစ်တယ်နံပါတ်၂မှာမထင်မှတ်တဲ့အချိန်မှာတစ်သက်ခန်းကြီး9ငယ်နှစ်မှာရေးထားတယ်ကိုမထင်မှတ်တဲ့အချိန်မှာတခိုးလာတဲ့အချိန်ကဲတော့ဖြစ်တယ်ဆိုတော့တခိုးကဘယ်နေ့လာမလဲဘယ်နေ့ဘယ်အချိန်လာမလဲဆိုတော့ date ပြောမယ်ဆိုရင်အဲ့ဒီတခိုးတော့ဖန်ခံရပြီပေါ့ဆိုတော့ပြောချင်တာတခိုးလာတဲ့အချိန်ဆိုတော့ခိုးကြောင်ခိုးဝဲနဲ့ခရစ်တော်လာမှာကိုပြောတာမဟုတ်ဘဲနဲ့တခိုးလာမယ့်အချိန်ကိုမသိတကယ်တော့ခရစ်တော်လာမယ့်အချိန်ကိုမသိဘူးအချိန်အကြောင်းပြောနေခြင်းဖြစ်တယ်လာတဲ့ပုံစံကိုပြောခြင်းမဟုတ်ပါဘူးနံပါတ်3အနေနဲ့မျက်စိအားလုံးကတွေ့နိုင်မိလိမ့်မယ်နော်မျက်လုံးအားလုံးကတွေ့နိုင်လိမ့်မယ်ဆိုတော့တချို့ကယုံကြည်တာကတော့နော်သူ့ကိုဖျားသခင်ကိုယုံကြည်တဲ့လူတွေပဲကယ်ဆယ်ခြင်းခံရမယ် rapture လို့ယုံကြည်ပါတယ်မဟုတ်ပါဘူးနော်မျက်စိအားလုံးကမြင်ရမယ်ဗျာဒီခိုင်းတင့်ငယ်ကောင်မှာ every eye will see him king james version မှာဒီလိုရေးထားပါတယ်ပြီးတော့ကြားနိုင်စွမ်းရှိမယ်တစ်တက်ခန်းကြီးလေးငယ်16မှာတဘိုးမုတ်တန်ကြမယ်ခရစ်တော်ကောင်းကင်တမန်မင်းအတန်ပေးခြင်းဖျားသခင်ရဲ့အာဟစ်ကြွေးခြင်းကျွန်တော်တို့ကြားရမှာဖြစ်တယ်အဲ့ဒီအတန်ကိုကြားတဲ့အချိန်မှာနော်ဘာတွေလုပ်လဲမြေကြီးတုံမဲ့တဘိုးမုတ်တန်နဲ့ကြားတဲ့အခါကျတော့ဒီအကြာဒီအရာတွေဖြစ်ဖြစ်ပြီးဆိုငါမသိလိုက်ဘူးခရစ်တော်ဘယ်တော့ကကြွလာလဲဆိုတာလုံးဝမရှိစေရဘူးအကုန်လုံးကကြားနေရမယ်ဆိုတဲ့တဘိုးကိုပြောတာပြောနေတာဖြစ်ပါတယ်လူတိုင်းသိရမယ်တဲ့ငါးချက်နေနဲ့မသက်ခိုင်း24ငယ်25နဲ့29ရှိမယ်ဆိုရင်လူတိုင်းသိနေရမယ်အရန်အရေးကြီးတဲ့အချက်တွေဖြစ်ပါတယ်ငယ်6မှာနံပါတ်6မှာရှိမယ်ဆိုရင်မသက်ခိုင်း25ငယ်31ကောင်းကင်တမန်တွေနဲ့လာမယ်သူတယောက်တည်းလာပြီးတော့မြေကြီးကိုနင်းပြီးတော့လူနာတွေကိုလာကြည့်လာဆောင်ရှောက်အဲ့ဒီပုံစံလုံးဝမဟုတ်စေရဘူးတန်ရှင်းသောကောင်းကင်တမန်အချံအရန်နဲ့တကွာ
မုံတော်ကိုဆောင်ပြီးတော့လာခဲ့မှာဖြစ်တယ်။ဗျာဒိကျမ်းခန်းကြီးတင့်ငယ်ရှစ်မှာကြည့်မယ်ဆိုတော့နာယီဝဲကောင်းကင်မှာတိတ်ဆိတ်တယ်လို့ညွှန်ထားပါတယ်။เนาะကောင်းကင်ကနေကုန်လုံးဆင်းသက်လာတဲ့အခါကျတော့ကောင်းကင်မှာဘာမှမရှိတော့ဘူးအကုန်လုံးထားခဲ့တယ်။အဲ့ဒီနာယီဝဲတိတ်ဆိတ်ခြင်းဆိုတော့အဲ့ဒီအချိန်ပြောခြင်းဖြစ်ပါတယ်။ဘုံတကူကြီးစွာလာမယ်။ကပောက်ကျမ်းခန်းအောင်ဗျာဒိကျမ်းခန်းကြီး16ငွေ16ရှင်ဘရင်ရဲ့အဆောင်အယောင်ဘရင်တကာတို့ရဲ့ဘရင်သခင်တကာတို့ရဲ့သခင်အဖြစ်ခရစ်တော်လာမှာဖြစ်တယ်ပထမအချိန်ကြွလာတုန်းကစင်းရဲနှုံချစွာနဲ့လူစားတိကိုခံယူပြီးနွားစက်ွက်ထဲမှာမူပွားခဲ့ပါတယ်အဲဒါပေမဲ့ဒုတိယအချိန်ကြွလာခြင်းမှာဒီပုံစံမဟုတ်တော့ဘူးဘရင်တကာတို့ရဲ့ဘရင်သခင်တကာတို့ရဲ့သခင်ပုံစံနဲ့ကြွလာမယ်ဆိုတာကျမ်းစာထဲမှာတွေ့ရပါတယ်ပြီးတော့တမန်တော်ဝတ္ထုခန်းငယ်6ကနေ7ကိုကြည့်မယ်ဆိုရင်เนาะခရစ်တော်ကလူပုဂ္ဂိုလ်အနေနဲ့ကြွလာမှာတည်တည်ချေချာရေးထားပါတယ်ကျွန်တော်ဖတ်ပြချင်ပါတယ်တမန်တော်ဝတ္ထုအခန်းကြီးအခန်းကြီးတင်ငယ်6ကနေ7မှာနော်ခရစ်တော်ကောင်းကင်ကိုကြွသွားတာနော်တပည့်တော်တွေကမျက်စိချီးမျက်စိနဲ့အဆုံးထိချီးပြီးမစကြီးဟာပြီးတော့ဟောင်းသာဖြစ်နေတဲ့ချိန်မှာကောင်းကင်တမန်နှစ်ပါးပေါ်လာပြီးတော့ဘယ်လိုပြောလဲဆိုတော့တမန်တော်တို့ကြီးရှုရင်ရှင်ဘုရားသခင်ဘုရားဒီအထက်တို့ဆောင်းယူခြင်းကိုခံတော်မူ၍မိုးတိမ်ဒီဝရောကိုမျက်ကွယ်အောင်ခံယူလေ၏တို့တို့ကြွတော်မူဒီကိုတမန်တော်တို့ဒီကောင်းကင်တို့စစ်စစ်ကြွ့ကြည့်မြော်လေရှိနေစဉ်တွင်လူနှစ်ယောက်တို့ဒီဖြူစင်သောအဝတ်ကိုဝတ်ကိုတုတ်ကိုဝတ်ဆင်လျက်တမန်တော်တို့အားအနာမှာပေါ်လာ၍အိုဂါလိလဲလူတို့အဘဲကြောင့်ကောင်းကင်တို့မျော်လျက်နေကြသည်။တင်တို့နှင့်ခွာ၍ကောင်းကင်တို့ကြွတော်မူဒီဤသူတဖန်ကြွတော်မူလက်တန်းဟုပြောဆို၏တဲ့နော်တမန်တော်တို့ခန်းကြီးတဲ့ငယ်ကိုကနေ7ဖြစ်ပါတယ်ခရစ်တော်ဒီတင်းမျက်စိထဲမှာဒီလိုကောင်းကင်ကိုတက်သွားတကယ်လို့ပြန်လာမယ်လို့တိတိကျကျကိုဖော်ပြထားတာဖြစ်ပါတယ်အဲ့ဒီတက်ကြောင့်တချို့လူတွေအာခရစ်တော်ကြွလာပြီပြီကျွန်တော်တို့စိတ်နှလုံးထဲမှာခရစ်တော်ကြွလာရင်ကြွလာပြီပြီပဲလို့ပြောတတ်ပါတယ်ခရစ်တော်ဒုတိယအချိန်ကြွလာခြင်းဆိုတော့ကျွန်တော်တို့ရဲ့စိတ်နှလုံးထဲမှာကြွလာတဲ့အတိုင်းအတာအထိကိုပြောခြင်းမဟုတ်ပဲねပုံကိုယ်ကကြွလာမယ်ဆိုတဲ့အကြောင်းအရာဖြစ်ပါတယ်ပြီးတော့အချက်၉ချက်အနေနဲ့မြေကြီးကိုနင်းမလားတက်တက်အခန်းကြီး၄အငယ်16မှာခရစ်တော်ကမြေကြီးကိုမနှင်းပဲနဲ့ကောင်းကင်ယံမှာနေတဲ့အကြောင်းနဲ့တန်ရှင်းသူတွေကသူ့စီကိုခေါ်ဆောင်ခြင်းခံရတဲ့အကြောင်းကျွန်တော်တို့သိဖို့ရည်ကြီးတယ်။မယုံလွယ်ချပါနဲ့။ယုံလွယ်ခြင်းကကြောက်စရာကောင်းပါလေ။အဖေကအန်တရယ်ပဲတဲ့နော်။တခြင်းထဲမှာရှိယုံလွယ်တူတူအဖေကအန်တရယ်ပဲ။ကျွန်တော်တို့အန်တရယ်ရှိတယ်။မယုံလွယ်ချပါနဲ့လို့ခရစ်ယန်တွေကိုကျွန်တော်မေတ္တာမေတ္တာရခံခြင်းပါတယ်။ဒီတန်ချက်တွေကိုကျွန်တော်ကြည့်ဖို့သိဖို့ရည်ကြီးပါတယ်။ခရစ်တော်ဟာတကူတဲ့တယောက်တည်းကြွလာဖို့အစီအစဉ်မရှိပါဘူး။ဒုတိယချိန်ကြွလာခြင်းမှာဘုံတကူနဲ့ကြွလာဖို့အစီအစဉ်ရှိပါတယ်။နောက်ဆုံးတစ်ခုအနေနဲ့အကြီးဆုံးသောနမိတ်လက္ခဏာတော့တည်သောသူထမြောက်ခြင်းဖြစ်ပါတယ်။နော်။တည်သောသူထမြောက်တယ်ဆိုတဲ့နေရာတယောက်စနှစ်ယောက်စထမြောက်တာပြောတာမဟုတ်ဘဲနဲ့ကောင်းကင်ကတဘိုးမဟုတ်တန်ကောင်းကင်တမန်မြတ်အတန်ပေးစံကြောင့်တင်းကျိုင်းတွေ꿰ပြီးတော့ခရစ်တော်ကိုယုံကြည်ပြီးတည်လွန်သောသူတို့ဒီထမြောက်ကြလိမ့်မယ်ဆိုတာတွေ့ရပါတယ်။အဲ့ဒါကြောင့်တိကောခန်းကြီး15ငွေ50နှစ်မှာဒီအကြောင်းရေးထားပါတယ်เนาะဆိုတော့ကျွန်တော်တို့သိဖို့အရေးကြီးတာကတော့ခရစ်တော်ကြွလာတယ်ဆိုတော့ဒီနမိတ်ကြီးဖြစ်မယ်ဆိုတော့ကျွန်တော်သိရပါတယ်ဆိုတော့ဒါဆိုရင်ခရစ်တော်ဘာအတွက်ကြောင့်သူကြွလာမလဲเนาะကျွန်တော်ပြောပြသားထဲမှာအများကြီးရှိတယ်လို့ကျွန်တော်ထပ်ပြောမယ်မာသဲခန်း16ငွေ29မှာလူသားဒီမိမိခမည်းတော်ဤဘုံအာနုဘော်ကိုဆောင်တဲ့ကောင်းကင်တမန်ချန်ရန်တို့နဲ့ကြွလာတော်မူလားထို့အခါသူအတီးသည်လူအတီးသည်ကျင့်တော်အကျင့်နဲ့အလျောက်အကျိုးအပြစ်ကိုဆက်ပြီးတော်မူလတဲ့နော်ဒုတိယအချိန်ကြွလာခြင်းရဲ့ရည်ရွယ်ချက်က၃ခုရှိတယ်တစ်ကတရားမျှတမှုလို့ဖို့ဖြစ်ပါတယ်မာသဲခန်းကြီး16ဒေသနာကျမ်းခန်းကြီး16ငယ်14ကိုအရင်ဖတ်ပြချင်ပါတယ်အကြောင်းမူကားဘုရားသခင်ကြီးခတ်သိမ်းတော်ဝတ်ထားခြင်းမှစ၍အလုံးစုံသောအမှုကောင်းမကောင်းရှိသမျှတို့ကိုစစ်ကြော၍တရားသဖြင့်စီရင်တော်မူလတဲ့နော်ကျွန်တော်လူသားအနေနဲ့ကြည့်လိုက်ပြီဆိုလူတယောက်ရဲ့အပြင်ပန်းပဲတွေ့ရတယ်။သူတို့ပြောတဲ့စကားအနေနဲ့ခန့်မှန်းလို့ရတယ်။ဒါပေမဲ့ဖျားသခင်ကသူတို့ရဲ့စိတ်ထဲမှာရှိတဲ့အရာဘယ်သူမှမသိပဲနဲ့သူတို့လှုပ်တော့အရာအကုန်လုံးကိုဖျားသခင်က CCTV နဲ့ရိုက်ထားတာတက်ပို့ပို့ရှင်းလင်းစွာသိရတယ်။သိရတဲ့အတွက်ကြောင့်စစ်ကြောစီရင်တော့အခါသူသားလင်ထိုက်တန်တော့သူဖြစ်တယ်။ဆိုတော့ဖျားသခင်ကဒီအရာကိုစစ်ဆေးသွားမှာဖြစ်တယ်။ဆိုပြီးတော့ခုနမတဲ့ခိုင်း16ငွေ20ကျွန်တော်တို့ဖတ်သွားပြီးပြီ။ခရစ်တော်ကလူသားရဲ့အကျင့်အလျောက်သူဆက်ပေးမယ်တဲ့နော်။မာသဲဗျာဒိကျမ်းခန်းကြီး22ငယ်7မှာလဲငါအလင်းမြန်လာမီငါဒီအချိုးအပြစ်ကိုဆောင်ခဲ့ပြီဖြစ်ပြီလူအသီးသီးတွေကမိမိတို့အကျင့်တိုင်းဆက်ပေးမီလို့ပြောထားပါတယ်။ဒါဆိုရင်ခရစ်တော်ကြွလာတဲ့အခါမှာကျွန်တော်တို့ဟောမတရားမှုတွေအကုန်လုံးကိုသူပြန်ဆက်ပေးမယ်ဆိုတာတွေ့ရတယ်။ပြီးခဲ့တဲ့3လလောက်တုန်းကကျွန်တော်တင်းထဲမှာဗာဖတ်မိလဲဆိုတော့ဟောဒီကော့တောင်းဖက်မှာလူတချို့ကငါပြောပွဲလုပ်ပြီးတော့ဒီသူတို့မမြင်နိုင်တဲ့
နတ်ဓမ္မမဝင်ဖျားအောင်ပူဇော်တယ်တဲ့ဘာအတွက်လဲဆိုတော့သူတို့မြေကြီးအသိန်းခံရပြီးတော့နော်ပြန်မပေးဘူးဘယ်လိုပဲရှောက်ရှောက်အထက်ကလူကြီးလည်းမလုပ်ပေးတဲ့အတွက်ကြောင့်သူတို့အနေနဲ့ဘာမှမတတ်နိုင်တော့တဲ့ဆုံးမှာဒီလိုလှုပ်ချင်းဖြစ်တယ်ဆိုတော့ကျွန်တော်ဘသူ့ကိုတရားရဲဘသူ့ကိုမတရားကျွန်တော်ပြောချင်းမဟုတ်ပါဘူးကျွန်တော်ပြောချင်တာကကြတော့ကျွန်တော်တို့လောကကြီးထဲမှာမတရားမှုတွေအများကြီးရှိတယ်ဒီအရာကိုဘသူမှမဖြေရှင်းမဖြေရှင်းပေးနိုင်တဲ့အချိန်တွေရောက်လာအဲ့ဒီအရာတွေကိုဖြေရှင်းဖို့အတွက်ဖရာသခင်ကကြွလာတာဖြစ်တယ်နော်ဆိုတော့ဒါဆိုရင်လူတွေလှုပ်တဲ့အချက်ကောင်းကြောင့်ကောင်းကင်နိုင်ငံရနိုင်မှာလားဆိုတဲ့မေးခွန်းဒီနေရာမှာမေးစရာအကြောင်းရှိတယ်အေဖက်အခန်းကြီးနေငယ်ရှစ်မှာယုံကြည်သောအဖင့်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းတို့ရောက်ရ၏ကိုအလိုအလျောက်ရောက်တည်မှုဖရာသခင်တနာတော်မူရာဖြစ်တည်းယုံကြည်ခြင်းယုံကြည်သောအဖင့်ကျေးဇူးတော်ကြောင့်ရောက်ရတာကိုအချင်းကြောင့်ရောက်တာမဟုတ်ဒါဆိုရင်ဘာဖြစ်လို့အချင်းနဲ့တရားစီရင်တယ်လဲဆိုတော့ဖရာသခင်ကအချင်းနဲ့တရားစီရင်တော်လဲကယ်တင်ခြင်းကြောင့်ကျွန်တော်အချင်းအဖင့်ရနိုင်တာမဟုတ်ပါဘူးယာကုပ်ခန်းကြီးနေ့ငယ်26မှာဝိညာဉ်နဲ့ကင်းသောအချင်းဒီကင်းသောကိုယ်ဒီအသေးဖြစ်တဲ့ကဲတော့အချင်းနဲ့ကင်းသောယုံကြည်ခြင်းဒီအသေးဖြစ်ဤလို့ရေးထားပါတယ်တနည်းအဖြင့်ပြောမယ်ဆိုတော့အာဗြဟံကဖရာသခင်ကိုယုံကြည်တယ်ပါစံနဲ့ယုံကြည်ရောမဟုတ်ဘူး तू မတိသေးသောမညွန်ပြသောနေရာကို तू တွားရတယ် तू မှာရှိသောတဘာတယောက်သေးသောတဦးသေးသောသားကိုပေးရတယ်ဒီအရာကိုဘုရားသခင်ကယုံကြည်ခြင်းအနေနဲ့မှတ်ယူတယ်တဲ့နော်ဤတခါမှမုန်းမရွာဘူးတဲ့ကာလမှာတင်ပေါ်ကြီးဆောက်ခိုင်းမယ်ရေလွှမ်းမှုမယ်ယုံကြည်ပါတယ်လို့ပြောပြီးတော့လက်ပိုက်နေရင်သူ့ရဲ့ယုံကြည်ခြင်းအစစ်မဟုတ်ဘူးအဲ့ဒီတော့ကျွန်တော်သူ့အနေနဲ့တင်ပေါ်ဆောက်လိုက်ခြင်းကသူ့ရဲ့ယုံကြည်ခြင်းကိုတည်တည်ပြလိုက်တာဖြစ်တယ်သင်ပေါ်ဆောက်လို့ဘုရားသခင်ကသူ့ကိုကယ်တင်တာမဟုတ်ဘဲနဲ့သူ့ကိုယုံကြည်တဲ့အတွက်ကြောင့်ဘုရားသခင်ကကယ်တင်ခြင်းဖြစ်ပါတယ်။အာဒီလာလက်ထုံနီးလကောင်းမဲ့သူ့ရဲ့လက်ထဲမှာခရစ်တော်တချိန်ကြာရင်အသေးခံမဲ့အသွေးသွင်းပြီးတော့အသေးခံမဲ့ဟေဘရဲခန်းကြီးကိုငယ်နဲ့ဆက်နေမှာပေါ်ပြသလိုပဲအသွေးသွင်းခြင်းကခရစ်တော်ပုံဆောင်တယ်ဆိုတဲ့အတွက်ကြောင့်သူတို့ကိုတတ်လိုက်ခြင်းဖြစ်တယ်။ယုံကြည်တဲ့အတွက်ကြောင့်လက်မှာပါလာတဲ့အရာဖြစ်တယ်။အဲဒါကြောင့်ဒီကနေ့ခရစ်တန်ဖြစ်နေတဲ့လူတွေမြောက်များစွာကယုံကြည်ရင်တော်ပြီးလူကအချင်းနဲ့ကောင်းကင်မရောက်ဘူးချင်းစရာမလိုဘူးလို့ပြောနေတဲ့ဆရာတွေပြီးတော့ယုံကြည်သူတွေတောင်များစွာရှိပါတယ်ဝမ်းနည်းစရာအရင်ကောင်းပါတယ်တင်းရဲ့အချစ်မပါတော့ယုံကြည်ခြင်းဟာဘုရားသခင်ရှေ့မှာအသေးပြက်တယ်ရှက်စရာကောင်းတယ်အသေးဖြစ်တယ်ဆိုတော့ကျွန်တော်သိဖို့ရည်ချင်အဲ့တော့ကြောင့်တင်းရဲ့အချစ်အားဖြင့်တရားစီရင်ခြင်းခံရတော့နေ့မှာကိုရောကိုကျွန်တော်ယုံကြည်တယ်လို့တင်းအော်နေပေမဲ့တင်းကိုကျွန်တော်အလင်းမသိလို့ဘုရားသခင်ပြောလိမ့်မယ်နော်ကိုယ်တော်နာမအားဖြင့်တရားဟောတယ်လို့ပြောတင့်ကိုငါလည်းမသိဘုရားသခင်ခမည်းတော်ရဲ့လိုတော်တိုင်းမဆောင်တော့သူကိုငါမသိလို့ရေးပြောလိုက်မယ်အဲ့ဒီအချိန်ကျရင်နောက်ကျသွားလိမ့်မယ်ဒီကနေ့ဒီအကြောင်းအရောကြားပြီဆိုရင်တင့်အသက်သာမှာခရစ်တော်ကိုယုံကြည်ပြီးတော့အဲ့ဒီယုံကြည်ခြင်းအတိအပွင့်ဖြစ်တဲ့အကျင့်ကိုယုံကြည်ခြင်းနဲ့ထိုက်တန်တော့အကျင့်နောင်တနဲ့ထိုက်တန်တော့အကျင့်ကိုကျင့်ပါလို့ကျွန်တော်အနေနဲ့နှုတ်ကပတ်တော်အားဖြင့်တိုက်တွန်းခြင်းပါနောက်တစ်ခုကကြောင့်တစ်သက်ခန်းကြီးလေးငယ်16တစ်ကောခန်းကြီး55အငယ်55မှာခရစ်တော်ကြွလာခြင်းအချိန်မှာတန်ရှင်းသူတွေအကုန်လုံးထမြောက်နေကြောင်းမိထားပါတယ်ပုတ်တတ်သောခန္ဓာတွေမပုတ်တတ်သောခန္ဓာဖြစ်လို့လည်းကောင်းပျက်စီးတတ်သောအရာတွေမပျက်စီးတတ်သောအရာတွေလည်းကောင်းပြောင်းလဲပြီးတော့တည်သောသူတွေခရစ်တော်ကိုယုံကြည်ပြီးတည်သောသူတွေအကုန်လုံးထမြောက်လာမှာဖြစ်တယ်ဒီအတွက်ခရစ်တော်လာခြင်းဖြစ်တယ်တရားများသားဖို့အတွက်လာခြင်းဖြစ်တယ်သူ့ရဲ့သူ့ကိုယုံကြည်ပြီးတည်လွန်သောသူအတွက်ထမြောက်ပြီးတော့သူ့အိမ်တော်ကိုခေါ်သွားဖို့အတွက်လာခြင်းဖြစ်တယ်ခုနကကျွန်တော်သူ့ရဲ့ဂတိတော်ဖြစ်တဲ့တစ်ကောအာယောဟန်ခန်းကြီးဆက်လေးငယ်တစ်ကနေတော့ငါပြန်လာမယ်ငါရှိရရဲ့နဲ့တင်းတို့ရှိစေဖို့ရန်ငါတင်းတို့ငါထံတော့တိမ့်စင်းဖို့လာမယ်လို့ပြောတဲ့အချိန်မှာတကယ်ပဲလာတာဖြစ်တယ်ဆိုတော့လူတယောက်ဟာတေးပြီးဆုံးချက်ချင်းကောင်းကင်ရောက်တယ်ဆိုတော့အာ false prophet ပေါ့နော်အာမိတ်ဆာ prophet တွေတရားဟောချက်ကိုလုံးဝနားမခံပါနဲ့ဒီကျမ်းစာထဲမှာတေးတေးချာချာပေါ်ပြထားတယ်တင်းဟာတေးပါတယ်တေးသွားပြီမဲ့အိပ်ပျော်ခြင်းခရစ်တော်နဲ့အိပ်ပျော်ခြင်းသာဖြစ်တယ်ခရစ်တော်ကြွလာတဲ့အချိန်မှာတင်းကိုလာပြီးတော့ကယ်ဆယ်သွားမှာဖြစ်ပါတယ်တကယ်လို့မြတ်တင်မတည်ခဲ့ဘူးဆိုရင်နံပါတ်3ချက်မှာကဲတင်ချင်းခံရတော့သူများအားလုံးကကဲတင်ဖို့ဖြစ်တယ်တက်တက်ခန်းကြီးလင်းငယ်ဆက်ခွန်ကျွန်တော်တို့အားလုံးကိုမျက်စိတမိတ်အတွင်းမှာပြောင်းလဲပြီးတော့ခရစ်တော်စီမှာအသိဉာဏ်ချင်းကိုခံရမှာဖြစ်ပါတယ်ယောဟန်ခန်းကြီးဆက်လင်းငယ်3မှာခတိပေးထားတဲ့ကဲလို့တင်တို့ကိုငှထံတော့သိဉာဏ်ဆင်းမယ်ဆိုတဲ့အချက်အတိုင်းပဲကျွန်တော်တို့အားလုံးဟာမျက်စိတမိတ်အတွင်းမှာအသက်ရှင်တော့ကြံရတော့သူတာအကုန်လုံးကမျက်စိတမိတ်အတွင်းမှာပြောင်းလဲပြီးတော့တည်တော့သူတွေရဲ့အရင်အိုးမကြပဲနဲ့တရှင်ပေါ်လို့ပြောတာနော်ဆိုတော့တည်တော်သူအရင်ထမြောက်ပြီးတော့သွားပြီးတော့ကျွန်တော်တို့ရှင်တော်သူလည်းမျက်စိသမိတ်အတွင်းပြောင်းလဲပြီးတော့ခရစ်တော်သိမ်းဆဲခြင်းကိုကျွန်တော်တို့ခံရမှာဖြစ်တယ်အဲ့ဒီအချက်တွေကျွန်တော်တို့သုံးချက်ကြောင့်ခရစ်တော်ဟာကျွန်တော်တို့စီပြန်လာခြင်းဖြစ်တယ်ဆိုတာသိဖို့အင်မတန်မှအရေးကြီးပါတယ်ပြီးတော့ဒါဆိုရင်ခရစ်တော်ကြွလာဖို့အင်မတန်မှနင်းနေပြီကျွန်တော်တို့ဘယ်လိုဖြစ်ရမလဲဘယ်လိုစောင့်နေရမလဲဆိုတော့ကျွန်တော်ကြောင်းမတက်ရဘူးလားအလုံးမလုံးရတော့ဘူးလားအဲ့လိုပုံစံကိုပြောတာမဟုတ်ဘူးကျွန်တော်တို့တမာတတိနဲ့ရှိနေဖို့စောင့်နေဖို့အရေးကြီးတယ်ကင်းဆောင်တဲ့လူတယောက်လိုပဲကျွန်တော်တမာတရီနဲ့ဆောင်တယ်ကျွန်တော်တို့လောကီအရာတွေနဲ့အလုတ်ရှုပ်နေဖို့မဟုတ်ပါဘူးဆိုတ
ဆိုတော့မှတ်သက်ခိုင်း25ငွေ73ငွေတုတ်ဖြစ်၍လူသားတွေကြွားလာအံ့သောနေ့ရက်ချိန်နာရီကိုသင်တို့ဒီမသိသောကြောင့်စောင့်နေကြတော့သခင်ယေရှုသူကြွားလာခြင်းအတွက်ဆင်သင်ဖြစ်ကျွန်တော်ထပ်တလဲနဲ့တောင်းပန်ထားတာတွေ့ရတယ်နော်ဆိုမှတ်သက်24ငွေ73ထဲမှာပါရတော့ကျန်သူအဆုံးတိုင်အောင်တည်ကြည်ထိုးသူဒီကဲတင်ခြင်းတို့ရောက်လေကျွန်တော်တို့အဆုံးအထိတည်ကြည်ဖို့အရေးကြီးတယ်ကဲတင်ခြင်းတခါရပြီခရစ်တော်တခါတည်ပြီဆိုရတဲ့ကျွန်တော်နေခြင်းတလို့နေလို့မရဘူးခရစ်တော်ကိုတကယ်သိတဲ့လူရဲ့အသက်တာမှာသူအဆုံးတိုင်အောင်တည်ကြည်ရမှာဖြစ်တယ်။ရှင်ပေါလုကပြောတယ်ငါပြေးရတော့ပန်းသုံးတန်ရောက်တဲ့အချိန်ငါပြေးတယ်လို့ပြောပါတယ်။ဒီကနေ့ယုံကြည်သူတယောက်ဖြစ်ပြီဆိုရင်ကျွန်တော်လမ်းခုလက်တနေရမှာရက်လို့မရတော့ဘူး။ကျွန်တော်တို့ဆုံးတဲ့အချိန်ကျွန်တော်တို့ပြေးရမှာဖြစ်တယ်။တခါကယ်တင်ခြင်းရတာနဲ့ကျွန်တော်ကယ်တင်ခြင်းစိတ်ချဖယားသခင်ဘက်ကပေးတဲ့ကယ်တင်ခြင်းစိတ်ချရပါကျွန်တော်တို့ဘက်ကဖယားသခင်ကိုပေးတဲ့ဂတိအတိုင်းကျွန်တော်တို့ဆက်ပြီးတော့အသက်ရှင်ဖို့အရေးကြီးတယ်။အဆုံးတိုင်အောင်တည်ကြည်ဖို့ဖြစ်တယ်။မဗျာရိချိုင်းနဲ့ငယ်တဆယ်တဲမှာဘယ်လိုရထားဆိုတည်တည်တန်အောင်တစ္ဆာဆောင်တော့တုတ်ပြုတ်လင်းအတ္တတရဖူကိုငါပေးမိလို့ရထားပါတည်တည်တန်အောင်တစ္ဆာဆောင်ရမှာဖြစ်တယ်အဲ့ဒါမှကျွန်တော်တို့အတ္တတရဖူကိုရမှာဖြစ်တယ်ဒါဆိုရင်ဘယ်လိုပြင်ဆင်ရမှာလဲဘယ်လိုအစဉ်တင်ဖြစ်နေရမှာလဲနံပါတ်၁အချက်ကျွန်တော်တို့မှာမဝန်ခံရသေးတဲ့အဖြစ်တွေရှိတယ်ကျွန်တော်တို့လူတွေမသိအောင်တိတ်တိတ်ကလေးလုပ်တဲ့အဖြစ်တွေရှိတယ်တခါတလေပေါ်တင်လုပ်နေတဲ့အလုပ်တွေအပြစ်တွေအများကြီးရှိတယ်မစွန့်လို့ရသေးတဲ့အဖြစ်တွေရှိတယ်အဲ့ဒီအတွက်နောင်တရပါနောင်တတရားနဲ့ထိုက်တန်သောအကျင့်ကိုကျင့်ပါ။ဘာကိုပြောချင်တာလဲ။နောင်တရတယ်ဆိုတာဒီအပြစ်တစ်ခုကိုနောက်တစ်ခါမကျူးလွန်တော့ခြင်းကိုနောင်တလို့ခေါ်တာဖြစ်တယ်။အာတပတ်လာတဲ့နောင်တအငြိရွေးနောက်တပတ်လာနောင်တအငြိရွေးထိန်းချုပ်မရှိကြဘူး။ဖယားသခင်ကဒါကိုပထမဆုံးလိုချင်တာ။ကျွန်တော်တို့ရဲ့သက်တာမှာတကယ်ပြောင်းလဲတဲ့နောင်တတရားနဲ့ခရစ်တော်စီကိုခြင်းကတော့ဝင်တာဖယားသခင်လိုချင်တာဖြစ်တယ်။အဲဒါကြောင့်နောင်တရပြီလို့တင်းပါဇက်ကဝန်ခံခြင်းတာမှာကတင်းအသက်တာနဲ့ဝန်ခံရမှာဖြစ်တယ်။နံပါတ်3အချက်အနေနဲ့နှစ်အချက်အနေနဲ့ကျွန်တော်တို့လက်ဝါးကားတိုင်းမှာနေတိုင်းအသေးခံပါရှင်ပေါလုကပြောငါလက်ဝါးကားတိုင်းမှာနေတိုင်းခရစ်တော်နဲ့အတူအသေးခံတယ်အဲ့ဒီလိုပဲကျွန်တော်တို့တက်တာမှာခရစ်တော်နဲ့အတူနေတာနေတိုင်းအသေးခံရမှာဖြစ်တယ်တပတ်တစ်ချိန်မဟုတ်ဘူးဘုရားကြောင်းလာမှမဟုတ်ဘူးနေတိုင်းခရစ်တော်နဲ့အတူအသေးခံပြီးတော့သူ့ရဲ့ဖြောင့်မတ်ခြင်းဝတ်လုံကိုဝတ်ဆင်ထားရမှာဖြစ်ပါတယ်နံပါတ်3အချက်အနေနဲ့ကိုယ့်ရဲ့လက်ဝါးကားတိုင်းကိုထမ်းရမယ်နော်ခရစ်တော်ကိုပဲအကုန်လုံးအပြီးတော့ကိုကဘာမှမလုပ်ဘူးမရဘူးမာသဲခိုင်း17ငွေ28 29ရှိမယ်ဆိုရင်ဝင်လေးပင်ပန်းတို့ဘာလို့ငါထန်တို့လာကြောင်းငါဒီချမ်းသာပေးမိငါထဘိုးကိုတင်ယူထမ်းကြတော့လို့ပြောပါတယ်ကိုကကိုဝင်ကိုချပြီးတော့ဒီတိုင်းပဲလက်ပိုက်ပြီးထွက်သွားလေချုံပြီးထွက်သွားရုံမရဘူးကိုကခရစ်တော်ပေးတဲ့တဘိုးကိုကျွန်တော်ထမ်းရမှာဖြစ်တယ်ကိုရဲ့လက်ဝါးကတိုင်ကိုထမ်းဖို့လောက်ပါပဲအဲ့ဒီလက်ဝါးကတိုင်ထမ်းဖို့ဆိုတာမိမိရဲ့လောကီလိုအင်ဆန္ဒတွေကိုငင်းဖို့ဖြစ်ပဲကိုရဲ့အဆန္ဒကိုငင်းပယ်ဖို့အဲ့ဒီအခြေအနေကိုတောင်းတာဖြစ်ပါတယ်နံပါတ်၄ချက်အနေနဲ့ခရစ်တော်နဲ့အတူအမြဲတမ်းရှောက်လန်းဖို့ဖြစ်ပါတယ်ခရစ်တော်နဲ့အတူရှောက်လန်းခြင်းအတက်တာရရှိဖို့အရေးကြီးပါတယ်ခရစ်တော်နဲ့အတူမှန်ကန်ဖို့အရေးကြီးပါတယ်စာသင်ကတော့ကျွန်တော်တို့သိတဲ့ theology เนาะခရစ်တော်ဘယ်လိုကြွလာမလဲခရစ်တော်ဘယ်ချိန်ကြွလာမလဲအဲ့ဒါတွေသိချင်းလောက်ကတော့သူဂရုကိုမဆိုင်ဘူးเนาะဒါပေမဲ့ကျွန်တော်တို့စင်သင်ဖြစ်နေတဲ့အတက်တာကိုစာသင်မှန်တာအယက်မနာလို့ဖြစ်တယ်အယက်ရန်ရှာတယ်အဲ့ဒီတကြောင်တင်တကုတ်ကုတ်စာဖျားသခင်ဖက်မှာမန်ကန်နေလုံနေတဲ့ချိန်မှာအမြဲတမ်းတင့်ကိုစုံစမ်းနောက်ဆက်ချင်းပေးတယ်။တင်မလုံနိုင်အောင်အကြောင်းပြချက်မျိုးတရားဟောဆရာအပြင့်တော်လည်းကောင်းမိမိရဲ့အချက်ဆုံးတငယ်ချင်းအပြင့်တော်လည်းကောင်းနော်အမျိုးမျိုးအသုံးပြုပြီးတော့ကျွန်တော်တို့ကိုလဲအောင်ပြုလုပ်နေပါတယ်။အမြဲတမ်းတတိထားဖို့ရည်ကြည်ပါတယ်။ပြီးတော့ကျွန်တော်တို့နောက်ဆုံးအနေနဲ့ကျွန်တော်တိထားဖို့ကခရစ်တော်ကဒီကဘာကြီးကိုဖန်ဆင်းတော့က6ရက်ဖန်ဆင်းတယ်။ခုနှစ်ရက်မြောက်တော့နေတသမာနေဥပုံနေမှာနာယူတယ်လို့ပဲနော်တပိနိပိခန်းဒီတုံးငယ်ရှစ်မှာတရက်ကိုနှစ်ပေါင်းတထောင်ကဲတော့မှတ်ပါလို့ပြောပါတယ်ကျွန်တော်တို့ကဘာကြီးရဲ့နှစ်ပေါင်းဟာ6000ရှိနေပါပြီ6000ဖြစ်တဲ့အတွက်ကြောင့်တရက်ကိုနှစ်ပေါင်းတထောင်ကဲတော့မှတ်မှဆို6ရက်ပဲရှိပါတယ်မြရားကြီး20ငယ်6မှာနှစ်ပေါင်းတထောင်ကောင်းကင်မှာစိုးစံမယ်လို့ရေးထားပါတယ်နှစ်ပေါင်းတထောင်ရက်ပေါင်းတရက်ကဲတော့စိုးစံမယ်လို့ကျွန်တော်မှတ်မယ်ဆိုရင်ကျွန်တော်တို့ဒီကဘာကြီးဖန်ဆင်းတော့6ရက်ဖန်ဆင်းပြီးတတမနေ့ရက်နာသောဖယားဟာနှစ်ပေါင်းတထောင်ကောင်းကင်မှာ9နှစ်ပေါင်း9000နှစ်မြောက်သောတထောင်ကိုကောင်းကင်မှာမဆိုးဆိုင်ဘူးလို့ကျွန်တော်တို့ငြင်းချက်ထုတ်လို့မရပါဘူး။နော်။ဒီအတွက်ကြောင့်ဒီအချိန်နာရီအမတန်မှကန့်နေပြီဆိုတာကျွန်တော်အနေနဲ့ထပ်မံခွန်အားပေးခြင်းပါတယ်။ဗျာဒီကျမ်းအခန်းကြီး6ငယ်73ကနေ74ကိုကြည့်မယ်ဆိုရင်73နဲ့74ကြားထဲမှာကျွန်တော်တို့အခုချိန်မှာယက်တီနေမှုဟာဗျာဒီကျမ်းအခန်းကြီး6ငယ်73နဲ့74ကြားထဲမှာရှိနေပါတယ်။ကောင်းကင်မိုးကောင်းကင်စားဆောင်လိတ်တလို့လိတ်ဖို့တခုပဲဒီနမိတ်လက္ခဏာတခုပဲကျွန်တော်တို့စောင့်နေတာ။ကြံတဲ့နမိတ်လက္ခဏာအကုန်လုံးဖြစ်ဖြစ်ပြီးပြီ။နော်တရားဟောဆရာတပားဟောတာဘယ်လိုဟောလဲဆိုဒီနမိတ်လက္ခဏာတွေအကုန်လုံးဖြစ်ပြီးပြီ။ဥမာသင်္ဘောမနက်၈နာရီခွဲထွက်မဲ့သင်္ဘောဟာအော်ဝါရီလဲဆွဲပြီးပြီ။
သင်ဘောထွက်ချိန်၈နာရီခွဲလဲထိုးပြီဒါပေမဲ့သင်ဘောမထွက်သေးဘူးအချိန်မရွေးသင်ဘောထွက်လို့ရတယ်အဲအဲ့ဒီလိုအချိန်ညီမှာရှိနေတယ်၈နာရီခွဲလဲထိုးပြီသင်ဘောအော်အော်လဲဆွဲထားပြီအချက်တွေအကုန်လုံးပြပြီသင်ဘောမထွက်သေးဘူးဒါပေမဲ့အချိန်မရွေးထွက်နိုင်ဘူးဒီအချိန်ညီမှာကျွန်တော်တို့လည်းရှိနေတယ်ခရစ်တော်ကြောက်လာမယ့်နမိတ်လက္ခဏာတစ်ခုမှမဖြစ်သေးတာတစ်ခုမှမရှိဘူးအကုန်လုံးဖြစ်ဖြစ်နေပြီအချိန်လဲစိတ်နေပြီဒါပေမဲ့ခရစ်တော်မကြွလာသေးဘာဖြစ်လို့လဲမိတ်ဆွေသင်ပြောင်းလဲဖို့လိုနေသေးတယ်။သင်အသက်တာကခရစ်တော်နဲ့မှန်ကန်ဖို့လိုနေသေးတယ်။အဲ့ဒါကိုခရစ်တော်ကစောင့်နေတယ်တဲ့နော်။အဲ့ဒီတော့မှာသက်ခိုင်းနေတဲ့ဆက်လေးငယ်40မှာလောကကြီးမှာစဘာဆိုင်နေတဲ့လူတွေနှစ်ယောက်ထဲကတစ်ယောက်ခေါ်ခံအဲ့အဲ့ရပေါ်မှာအဲ့နေလူနှစ်ယောက်ထဲကတစ်ယောက်ခေါ်ခံရမယ်။တချို့လူတွေတော့ခိုးခံရတယ်လို့ထင်နေပါတယ်မဟုတ်ပါဘူး။ပြောချင်တာကအဲ့ရပေါ်မှာကြံတဲ့နောက်တစ်ယောက်ကတက်ရှင်နေသေးတယ်လို့မဆိုလို့ပါဘူး။လေခွင်းထဲမှာရှိနေတဲ့လူတယောက်ကလည်းအသက်ရှင်နေလို့ဆိုလို့တာမဟုတ်ပါဘူးပြောချင်တာလူအုပ်စုနှစ်စုကိုပေါ်ပြနေခြင်းဖြစ်တယ်။နောဤတင်ပေါ်ဆောက်နေတဲ့အချိန်တုန်းကသူတို့အတူတကွနေနိုင်နေနေခဲ့တဲ့လူတွေအုပ်စုတစ်စုကကြံခဲ့တယ်သူတို့ကကယ်တင်ခြင်းခံရတယ်အဲ့ဒီလိုပဲကျွန်တော်တို့ကာလမှာလည်းတစ်စုကကယ်တင်ခြင်းခံရမယ်တစ်စုကကြံခဲ့မှာဖြစ်တယ်။အဲ့ဒီထက်မှာတင်ကြံခဲ့တဲ့လူဖြစ်မလားကယ်တင်ခြင်းခံရတဲ့လူဖြစ်မလားယနေ့တင်ဖျားနဲ့မှန်ကန်မှုပေါ်မှာအများကြီးတက်ဆိုင်နေတယ်။ဆိုတော့ကျွန်တော်အနေနဲ့ခရစ်တော်ဘယ်အချိန်ကြွလာမလဲသူရပုပ်ပနာမိတ်လက္ခဏာတွေကျွန်တော်တို့မသိဘူးပဲထားအောင်တော့ဒါမှမဟုတ်ရင်ကျွန်တော်တို့မသိနိုင်ဘူးပဲထားအောင်တော့ဒါအမှန်တမ်းမှာအရေးကြီးတဲ့အရာပထမဆုံးအရေးကြီးသောအရာမဟုတ်ပါဘူးပထမဆုံးအရေးကြီးသောအရာကသင်ရဲ့တက်တာအစဉ်အသင့်ဖြစ်ပြီလားဆိုတာအရေးကြီးဆုံးဖြစ်ပါတယ်သင်ဟာ ready ဖြစ်ပြီလား are you ready ဆရာဆန်တို့ပြောပါတယ်ထက်ခါထက်ခါမမိပါနဲ့မတေချာလို့ပါတယ်ကျွန်တော်ဒီကနေ့မေးချင်ပါတယ်သင်အစဉ်အသင့်ဖြစ်ပြီလားတေချာစင်စားပြီးကိုကိုကိုဖြေပါခရစ်တော်ကြွလာဖို့ချိန်ရမသားမှနီးကပ်နေပြီသင်အစင်တင်ဖြစ်ပြီလားတကယ်ပဲအစင်တင်ဖြစ်လားမိတ်ဆွေသင်အစင်တင်တကယ်ဖြစ်ပြီလားဒီမင်းကုန်းကိုကောင်းသောအဖြေနဲ့တုံ့ပြန်နိုင်ဖို့ဘုရားသခင်ရဲ့တန်ရှင်းသောဝိညာဉ်တင့်နှလုံးသားကိုယခုချိန်မှာတိုးထိနိုင်ပါစေလို့ဆုတောင်းမြတ်တာပို့ရင်းကြီးကိုချုပ်ပါတယ်လာမယ့်အပတ်ကျွန်တော်ရဲ့ဥပုသ္စာပြီးတင်ခန်းစာကတော့ယာကုပ်ဩဝါဒစာเนาะတင်ခန်းစာအတိဖြစ်ပါတယ်ယာကုပ်ဩဝါဒစာတင်ရမှာဖြစ်တယ်သင်ခန်းစာကောင်းစဉ်ကတော့ခရစ်တော်ဤညီတော်ယာကုပ်ဆိုတဲ့ကောင်းစဉ်ဖြစ်ပါတယ်ခဏလေးဦးညွတ်ပြန်ဆိုကြအောင်မြင်မြတ်တန့်ရှင်၍သားသမီးတို့ကိုချစ်တော်မူသောဘုရားကိုရောပြင်ဆင်ပေးသောချိန်၌တည်းကျေးဇူးတော်ချီးမွမ်းပါတယ်ကိုရောဒုတိယအချိန်ကြွလာဖို့အချိန်အမတန်မှနီးကပ်လာပြီဖြစ်ပါတယ်သားသမီးတို့တက်တာမှမပြင်ဆင်သေးတဲ့လူတန်းပေါင်းမြောင်များစွာရှိနေပါတယ်ကိုရောရဲ့အသိဉာဏ်ချင်းတို့ခံထိုက်သောသူမြောင်များစွာရှိ၍ထိုထဲမှာအစဉ်အသင့်မဖြစ်သောသူမြောင်များစွာရှိပါတယ်ကျွန်တော်တို့ရဲ့အစဉ်အသင့်ဖြစ်ခြင်းဟာသူတပါးကိုအလင်းဖြစ်စေတကယ်တော့အစင်တင်မဖြစ်သေးတော့အသက်တာလည်းပြောင်းလဲပြီးအစင်တင်ဖြစ်ဖို့အမှန်တမ်းအရေးကြီးကြောင်ဒီကနေ့ကြားရပါတယ်ထို့ကြောင့်ကျွန်တော်တို့အစင်တင်မဖြစ်သေးတော့သူဖြစ်ပါကပြုပြင်ပေး၍အစင်တင်ဖြစ်တော့အသက်တာနှုတ်ကပတ်တော်အားဖြင့်ပြုပြင်တော့အသက်တာပေးဒနာတော်မူပါအကယ်၍အစင်တင်ဖြစ်နေတော့သူဖြစ်ပါကသူတစ်ပါးအပေါ်မူ၍လင်းနိုင်အောင်အသက်တာအားဖြင့်ပြန့်နိုင်ဖို့အလို့ငါကိုရရှင်အသက်တာများပြုစင်ပြင်ဆင်ပေးတော်မူပါလာမယ့်အပတ်ဤတင်ခန်းစာအစ်စ်များကိုကြားနာတော့အချိန်ခါဆယ်လေးကိုရရှင်ပြင်ဆင်ပေးပါမယ်အကြောင်းအချိန်နာရီကိုရောဤပြင်ဆင်မှုအောက်၌အသုံးပြုရသောကြောင့်ဂျေဇုတို့ချီးမွမ်းရင်တခင်ရှင်နာမတော်ကိုဆုတောင်းဆက်ကပ်ပါမယ်အာမင်အားလုံးကိုဂျေဇုတင်ပါတယ်ဖခင်တာ၍ကောင်းချီးပေးပါစေယေရှုကျော်လာတော်မယ်ကိုရောရှင်ပြောခဲ့စကားတွေပြည့်စုံလာနေ danger